ဒီနေ့18ရက်6လ2021ခုပြင်သာမဏေဓမ္မပိမာန၌သင်္ကြာပို့ချအပ်သောအစဉ်မြင့်ပဋ္ဌာန်းဒေသနာတော်သင်္ဏတရားများသင်္ဏတရားကောင်းစဉ်အစဉ်မြင့်လို့အဲ့ဒါလို့ပြောထားတဲ့အတွက်ကြောင့်အခုပြောနေတဲ့ကိစ္စတွေဟာမိမိတို့အစဉ်အတန်မြင့်မာရေးအတွက်ပဲဥတည်ပြီးပြောတာဖြစ်တော့ဒါကိုသဘောပေါက်အောင်မိမိတို့ကြိုးစားအစဉ်အတန်မြင့်ဖို့အတွက်ဘာလို့လဲဆိုရင်ဖခင်ကညွှန်ကြားထားတဲ့အထဲမှာမံကန်တဲ့အကျင့်ဖြင့်အစဉ်ကိုမြင့်ရတယ်ဆိုတဲ့လမ်းညွှန်ချက်တစ်ခုရှိပါတယ်မံကန်တဲ့အကျင့်ဖြင့်အစဉ်ကိုမြင့်ရတယ်ပါဠိလိုရွတ်မယ်ဆိုရင်တော့သီလပညာနင်းစာပဏလောကသမိန်အကမက္ခယတိဆိုပြီးတော့လက်ညှိုးထိုးပြထားတယ်လောကကြီးမှာအမြင့်ဆုံးအမျက်ဆုံးဆိုတာသီလနဲ့ပညာနှစ်ပါးတဲ့ပညာကမှန်ကန်မှုသီလကအကျင့်ဒါကြောင့်အဲ့ဒါကိုမြမာမှုပြုရင်မှန်ကန်တဲ့အကျင့်ဖြင့်အစဉ်ကိုမြင့်ရတယ်မံကံမှုတစ်ခုတည်းနဲ့လည်းမရဘူးအကျင့်တစ်ခုတည်းနဲ့လည်းမရကျင့်ပြီးတော့မမှန်ရင်အဆင့်မမြင့်ဘူးမှန်တော့မှန်တယ်မကျင့်ရင်လည်းအဆင့်မမြင့်ဘူးဒါကြောင့်မလို့မံကံသောအကျင့်ဖြင့်အဆင့်မြင့်ရတယ်လောကမှာအမြတ်ဆုံးအမြင့်ဆုံးဆိုတာသီလပညာကြောင့်ဘုရားကသွန်ဖုံးပေးတာပဲရေတောက်တာပဲပြင်းကြီးကျင်ငယ်စွန့်တာပဲဘာဖြစ်လို့ဘုရားကိုအမြင့်ဆုံးအမြတ်ဆုံးလို့တတ်မှတ်ကြတယ်လဲဆိုတော့မှန်ကန်တဲ့ပညာနဲ့အကျင့်ကိုကောင်းမွန်စွာကျင့်ပြီးခဲ့လို့ယန္တာပုဂ္ဂိုလ်တွေကိုရောသူတို့လည်းရေတောက်ထွန်ဖုံပေးအစရှိသည့်ဖြင့်လူလိုသူလိုပဲနေကြတာပဲဘာဖြစ်လို့သူတို့ကိုမြင့်တယ်မြတ်တယ်လို့တတ်မှတ်ကြတယ်လဲသီလနဲ့ပညာပဲတဲ့သီလပညာကြောင့်လူလူချင်းတူပေမဲ့မြင့်မာတယ်လို့သတ်မှတ်တယ်။အဲသူတို့ကိုယ်တိုင်ဒီပင်လျင်လည်းပဲသူတို့ကိုသူတို့သိပါတယ်။သီလပညာကြောင့်မြင့်မာတဲ့အဆင့်ကိုရောက်နေတယ်ဆိုတာ။ကဲအဲ့တော့အဲ့ဒီမြင့်မာတဲ့အဆင့်ရောက်နေတာသူတို့ကိုအတုယူပြီးတော့မိမိတို့လည်းပဲမှန်ကန်တဲ့အကျင့်နဲ့ကိုယ့်ကိုယ်ကိုအဆင့်မြင့်ရမယ်။မှန်ကန်တဲ့အကျင့်ကျင့်နိုင်မှုအတွက်ဟာသိမှကျင့်နိုင်မှာပေါ့။အဲသိဖို့အတွက်ကြတော့ဘယ်ကနေလာလဲ။ဒီပဋ္ဌာန်းဒေသနာတော်တွေကနေပြီးတော့အတိညာဉ်ကိုထုတ်ယူရမှန်မှန်ကန်ကန်သိရင်မှန်မှန်ကန်ကန်နေနိုင်ရင်မှန်ကန်တဲ့အကျင့်ကျင့်တာနဲ့အတူတူပဲကဲဒါဆိုရင်အစဉ်အတန်မြင့်ဖို့အတွက်လိုအပ်ချက်မိမိတို့သိပြီးဘာလို့လဲဆိုတော့မှန်ကန်တဲ့ပညာနဲ့ကောင်းမွန်စွာကျင့်ကြံမှုပါဠိလိုပြောရင်သီလနဲ့ပညာဘယ်နေရာမှာကိုယ်အားနည်းနေတယ်လဲဆိုတာကိုယ့်အကိုကြည့်ကိုယ်ကိုယ်ကိုစိတ်ကောင်းရှိပါれစိတ်ကောင်းရှိပါれကောင်းကောင်းမွန်မွန်နေပါれဆိုရင်ဒါအကျင့်ကောင်းတယ်ခေါ်တယ်အဲစိတ်ကောင်းရှိတိုင်းကောင်းကောင်းမွန်မွန်နေတိုင်းမှန်သလားဆိုတော့မမှန်သေးဘူးပညာလိုသေးလို့တချို့ကြတော့တတ်ပါれသိပါれနားလဲပါれသို့တော့အဲတတိနားလဲတဲ့အတိုင်းမပြုတ်ကျင့်ဘူးဘဇကဖရာဖရာလက်ကကာယကာယဆိုသလိုအဲ့လိုလောက်တတ်ကြအဲ့ဒါဆိုလည်းပဲမြင့်မြတ်တဲ့အဆင့်ကိုမရောက်သေးဘူးအဲဒီတော့အဲ့လိုမြင့်မြတ်မှုအတွက်ကိုဘာလို့လဲသီလနဲ့ပညာလိုတယ်မြမာမှုပြုရင်တော့မှန်ကန်တဲ့အကျင့်ဖြင့်အဆင့်မြင့်ကြငယ်ငယ်တုန်းကကလေးဘဝသင်ခဲ့ဘူးပါတယ်ရိုးရိုးကျင့်မြင့်မြင့်ကြံဆိုတာအဲ့ဒါကိုပြောတာပေါ့ကလေးဘဝတုန်းကကလေးလေးတွေကောင်းမှုအတွက်သင်ပေးခဲ့တယ်ရှေ့လျှောက်အဆင့်အတန်မြင့်မားဖို့ရိုးရိုးကျင့်မြင့်မြင့်ကြံဆိုတဲ့စကားလုံးလေးနဲ့ရိုးသားတဲ့ဆိုတော့အကျင့်ဟာသီလလေအဲမြင့်မာတဲ့အကျဉ်ဉာဏ်ဆိုတာအဋ္ဌဉာဏ်ရှိမှမြင့်မာတာကျန်နိုင်မှာပေါ့မမှန်ကန်ကန်ကျန်နိုင်မှအမြင့်ကိုရောက်မှာပေါ့အဲအဲ့တော့ဒါအခုပြောတဲ့သဘာဝပါပဲကဲဟုတ်ပြီအဲ့ဒါဆိုရင်မြင့်မာတဲ့အဆင့်ကိုရောက်သွားပြီဆိုရင်အဲ့ဒီပုံကိုယ်တွေဘာကိုများအားကိုးကြသလဲဆိုတာအဲ့ဒါလေးနည်းနည်းသိဖို့လိုတယ်မြင့်မာတဲ့ပုံကိုယ်တွေဒီဘာကိုအားကိုးသလဲ
미미로가바구아구니자들래미미로바구아구니들래서로블라가오네두가블라아구라고삐지시래두가삐지아구다드미시래두가다드미아구비냐다래두가비냐아구야루시래두가야루아구네꾸아구아구니자라리시자래에라아구비로마고나이마칸나이너우텐비에라구패드웨니자에에리마마다카바다이베레라이도바다이마뚜이자보드란드랑게사미비야고괴와이비야아고와이비야아고와이땅가아고와이소비로라레자미미로어뚜에미미로띠타레에체니보개고가고에체니고지로망간네아진고마진나이네드며고가태송신고마욕되부태송신고마욕되러고바아고니래서라고바다고띠래나도이인미미로아고야하믿마래복구리의아고야마호부서라레베다룰루더보빠우도아래고가믿마래복구마호되인고아고니래야리하믿마래복구리의아고야마호부서라레베띠비다피니래အဲ့ဒီထဲမှာဖျားအားကိုးတယ်တရားအားကိုးတယ်တန်ခါအားကိုးတယ်မိမိတို့ရဲ့အားကိုးရာအဲ့ဒါဆိုရင်အဲ့ဒီလိုဖျားတရားတန်ခါကိုမိမိတို့ကအားကိုးတယ်ဒါဆိုရင်ဖျားကဘာအားကိုးသလဲတရားကတော့ဓာတ်တော့တရားကတော့သဘောတရားမလို့တန်ခါကကောဘာအားကိုးသလဲကိုအားကိုးခံရတဲ့ပုံကိုယ်တွေဒီဘာကိုများအားကိုးကြသလဲကိုအားကိုးတဲ့ဆိုတဲ့ကဒီပုံကိုယ်တွေကိုကိုကမြင့်မားတယ်လို့သတ်မှတ်ထားတာကိုဘုရားတို့တန်ဃာတို့ကိုမြင့်တယ်လို့သတ်မှတ်ထားတော့မိမိတို့ကအားကိုးရတယ်။အဲဒီတော့ကိုအားကိုးတဲ့အရာဟာကိုယ့်ထဲမြင့်လို့အားကိုးတာဆိုတာဒါဆိုရင်ဘုရားနဲ့တန်ဃာဟာတကယ်အားကိုးစရာအစ်စ်ဖြစ်ပြီလားလို့မေးခဲ့သည်ရှိတော်ခုနပြောတာလေပညာရှိအဋ္ဌညာနဲ့တွေးကြည့်မမြင့်သေးတဲ့ပုံကိုယ်ရဲ့အာကိုရာဟာမြင့်မားတဲ့ပုံကိုယ်ရဲ့အာကိုရာဖြစ်နိုင်မလားလို့မေးကြည့်မဖြစ်နိုင်ဘူးဆိုတာတွေ့ရနေကြကြည့်နော်နာမသိရင်ရှုပ်သွားတတ်တယ်မြင့်မားတဲ့ပုံကိုယ်ရဲ့အာကိုရာဟာမမြင့်သေးတဲ့ပုံကိုယ်ရဲ့အာကိုရာနဲ့တူနိုင်မလားဆိုတော့မတူပါဘူးမိမိတို့ကမမြင့်မားသေးတဲ့အတွက်ဘုရားနဲ့တန်ခါကိုအာကိုကြဘုရားနဲ့တန်ခါကိုအာကိုကြတော့ဖျားနဲ့တန်ခါဘောဘာအားကိုးတယ်လဲလို့မေးကြည့်ပေါ့သူတို့ကိုကိုကအမြင့်မှထားတယ်သူတို့ရဲ့အားကိုးစရာကတော့ဘာလဲလို့သိဖို့လိုလားဘာလို့လို့တယ်လဲဆိုရင်ကိုကမြင့်တဲ့အဆင့်ကိုရောက်အောင်ကြိုးစားမှာကိုသူတို့အားကိုးတာကိုကိုသိတော့မှကိုလည်းပဲသူတို့လိုအားကိုးနိုင်မယ်အဲ့ဒါလို့အားကိုးနိုင်ပြီဆိုရင်ကိုလည်းပဲအဆင့်မြင့်မှာပေါ့မဟုတ်ရင်တဘောကလာလဲဖျားအားကိုးကတန်ခါအားကိုးကနဘောကလာလဲဒါအားကိုးဝဆယ်ဘောကဘဝတထောင်ဘလောက်များအားကိုးနေရမလဲဆိုရင်အဆုံးမတတ်နိုင်ဘူးဆိုရင်တော့ဒီကိစ္စမဟုတ်သေးဘူးအဆုံးမတတ်နိုင်ရင်ဒီကိစ္စမဟုတ်သေးဘူးဒါတန်ត្រာရှည်တယ်လို့ခေါ်တာပေါ့တန်ត្រာလဲတယ်လို့ခေါ်တာဖခင်ကလမ်းညွန်ခဲ့ဒီလိုကိစ္စတွေဟာမဖြစ်ရဘူးဆိုတာဒီတော့မြင့်မားတဲ့ပုံကိုယ်တွေဘာကိုအားကိုးဖို့များညွန်ကြားခဲ့တယ်လဲဆိုတာကြာကြည့်ရတော့ကြာကြည့်တဲ့အခါမှာဘုရားကလောကမှာအမြင့်မားဆုံးအမြင့်မြတ်ဆုံးပုဂ္ဂိုလ်လို့အလုံးကဝိုင်းပြီးအတိမပြုကြတယ်အဲ့ဒီအလုံးကဝိုင်းပြီးအတိမပြုတဲ့မြတ်စွာဘုရားဘာများညွှန်ကြားခဲ့တယ်လဲဘာကိုအားကိုးဖို့ပြောခဲ့တယ်လဲဆိုတော့ပါဠိလေးတစ်ပုဒ်ရှိပါတယ်အတ္တဟိအတ္တနောနာထောတဲ့အတ္တဟိအတ္တနောနာထောကိုကိုကိုပဲအားကိုးပါတဲ့ဖះကလက်ညှိုးထိုးပြသွားတယ်ဖះရဲ့သဘောထားဖះဒီအမြင့်မားဆုံးပုဂ္ဂိုလ်အမြင့်မားဆုံးပုဂ္ဂိုလ်ကဘာကိုအားကိုးဖို့လက်ညှိုးထိုးပြတယ်လဲဆိုရင်အတ္တဟိအတ္တနောနာထောကိုကိုကိုသာအားကိုးပါတဲ့ဒါပေမဲ့ဖះစကားကကိုကိုကိုအားကိုးဆိုတာတိုက်ရိုက်ကြီးယူလို့ရတဲ့စကားမဟုတ်ကိုကိုကိုအားကိုးဆိုရင်လူတွေကမျက်စိတွေပြေးမြင်ကြကိုယ့်ရဲ့ခေါင်းခါချီလက်မျက်စိနာဒါကိုအားကိုးပါလို့အဲ့ဒါလို့ပိတ်ပြီးတော့ယူလိုက်ကြဆိုလိုတာကအဲ့ဒါမဟုတ်ဘူးတဲ့လူမှရထားတဲ့သဘာဝကနှစ်ခုရှိတယ်ကိုယ်နဲ့စိတ်ကိုယ်နဲ့စိတ်နှစ်ခုရှိတော့က
ကိုကိုကိုအားကိုးပါဆိုရင်ကိုကိုဥတီပြီးပြောပေမဲ့ကိုရောစိတ်ကောနှစ်ခုဆိုတာသိရကိုကိုဥတီပြီးပြောပေမဲ့ကိုရောစိတ်ကောကိုရထားတာကိုရှိထားတာအဲ့ဒီနှစ်ခုထဲမှာကဘယ်ကအဓိကကြတယ်လဲဆိုတာထပ်ကြည့်ပြီးတော့ကိုကိုကိုအားကိုးရဆိုတာဘာကိုပြောတယ်ဆိုတာကိုဖော်ထုတ်ပါကိုနဲ့စိတ်နှစ်ခုမှာဘာကအဓိကကြတယ်လဲလို့မေးရင်စိတ်ကအဓိကကြတယ်တဲ့ဒီတော့အတ္တဟိအတ္တနောနာတော့ကိုကိုကိုအားကိုးပါဆိုတာကိုစိတ်ကိုကိုအားကိုးလို့ပြောတာဟုတ်သလားမဟုတ်ဘူးလားဆိုတာလက်တွေ့ကြကြစဉ်းစားကြည့်ကိုစိတ်နဲ့ကိုကိုဒီလိုနှစ်ခုရှိတဲ့အထက်ကခန္ဓာကိုယ်ကိုဘလောက်အားကိုးနိုင်တယ်လဲခန္ဓာကိုယ်ကိုဘလောက်အားကိုးနိုင်တယ်လဲလို့မေးကြည့်ကလေးဘွားတော်ကမွေးခါစားလေခန္ဓာကိုယ်ဘာမှအာမကိုနိုင်တုံလုံးပက်လက်ကလေးဒါပေမဲ့သူ့စိတ်ကတော့လွတ်လွတ်လပ်လပ်သူတွေးချင်ရတွေးငိုချင်ရငိုရီချင်ရရီနေနိုင်တယ်ဘသူမှမရှိလဲသူကသူငိုချင်ငိုနိုင်တယ်ရီချင်ရီနိုင်တယ်စိတ်ကဘသူကိုမှအာကိုစရာမလိုခန္ဓာကိုယ်ကတော့ကလေးဘွားမှတုံလုံးပက်လက်ကလေးသူများမှလာမကူရင်ဘာမှအတုံးမကြပါဘူးအဲလူလပိုင်းဘဝကြတော့ဒူဒူထောင်တော်နဲ့ကိုယ်လက်ကိုယ်ခြေလေးလှုပ်ရှားနိုင်လေ့ကျင့်တဲ့အခါလှုပ်နိုင်ရှားနိုင်သွားနိုင်လာနိုင်တော့မယ်ကိုယ့်ကိုယ်ကအားကိုးလို့ရတယ်လို့ထင်ထားကြတယ်။အသက်ကလေးနည်းနည်းကြီးလာတော့ကိုယ့်ကိုယ်ကသိပ်သုံးမကြတော့ဒါပေမဲ့စိတ်ကတော့ကြီးကြီးငယ်ငယ်ဘယ်သူမှအားမကိုးပဲနေလို့ရတယ်တဲ့ဟုတ်လားမဟုတ်ဘူးလားစိတ်ကဘယ်သူမှအာမကိုပဲနေလို့ရတယ်ရုပ်ကတော့မရဘူးနော်ငငယ်တုံးကတော့ငယ်သည့်အလျောက်မလှုပ်ရှားနိုင်သေးလို့သူများအာကိုကမိဘညီကိုမောင်နှမလူလပိုင်းဘဝကြတော့အမေကိုပါသားကိုသွားနိုင်လာနိုင်ဒူဒူတောင်တောင်ရှိတော့ဟုတ်တယ်ကိုကိုကိုအာကိုလို့ရတယ်လို့ထင်ထားကြကဲနည်းနည်းလေးလဲအရွယ်ရလာရောကြီးလာရောပစ္စည်းလေးအလေးပင်လေးတဲ့ချင်းနဲ့မတဲနိုင်တော့ခါနာမှာဆိုလို့လက်ကမတန်တော့ခြေထောက်ကမတန်အဲ့ဘယ်သူရဲ့ဘဝရည်တည်ပေးပါဦးကိုယ်ခန္ဓာကိုအားကိုးလို့မရတော့ဘူးနည်းနည်းပိုကြီးသွားပြီဆိုရင်ခန္ဓာကိုယ်အထိုင်ထတွေလေးလိုက်သိပ်ကြီးသွားပြီဆိုရင်ခရင်ပေါ်မှာကလေးလိုပဲပက်လက်ကလေးပြန်ဖြစ်သွားတယ်မယုံနိုင်တော့ဒါကဒါဖြစ်စဉ်ဖြစ်ရိုးဖြစ်စဉ်ပြောပြတာဖြစ်ရိုးဖြစ်စဉ်တဲ့ဖောက်ပြီးတော့ဖြေချော်လဲလို့တော့လကောင်းနော်လက်ကျိုးချီကျိုးဖြစ်သွားလို့တော့၎င်းလေဖျားရတော့၎င်းအရွယ်မရောက်ခင်အဲ့ဒါလိုအဖြစ်မျိုးနဲ့ကြုံရမယ်ဆိုရင်ခန္ဓာကိုယ်ဘာအားကိုးလို့ရတော့ဘာမှအားကိုးလို့မရတော့လေဖျားသွားတဲ့ပုံကိုကုထမင်းအောင်ကိုမစားနိုင်ဒါပေမဲ့လေဖျားဖျားကလေးဖြစ်ဖြစ်လူကြီးဖြစ်ဖြစ်တေဂာနီးဖြစ်ဖြစ်ကိုယ်စိတ်ကတော့ဘယ်သူမှအားမကိုးပဲနေလို့ရသလားလို့မေးရင်ရတာပေါ့ဒီတော့ဘုရားကညွန်ကြားထားတယ်တကယ်အာကိုဝမှာကအတ္တဟိအတ္တနောနာတော်စိတ်တဲ့အမြင့်မားဆုံးပုဂ္ဂိုလ်ကညွန်ကြားသွားတဲ့အာကိုစရာဆိုတာအရေးကြီးတာပေါ့ကဲဒီတော့တသက်လုံးဘုရားအာကိုနေရမယ်တန်ခါအာကိုနေရမယ်ဆိုရင်မိမိတို့ဘဝဘုရားကျွန်တန်ခါကျွန်ဒီအဆင့်ကဘယ်လွတ်တဘဝလည်းမလွတ်ဆယ်ဘဝလည်းမလွတ်ဘဝတရားလည်းမလွတ်ဘာထူးလဲအမှမထူးပြောရမှာပဲလောကကြီးမှာသဘောတရားတွေရှိကြတယ်သင်္ချာသဘောမှာတုံညရဲ့အပေါင်းရဲ့အနှုတ်ရဲ့ဆိုပြီးတော့သတ်မှတ်ပေးထားတယ်စံတစ်ခုကိုတိုင်းတာတဲ့အခါမှာတိုးတက်လာရင်အပေါင်းဆုပ်ယုပ်သွားရင်အနှုတ်ပုံမှန်ဆိုရင်တုံညကိုမိမိတို့ဘုရားကိုယ်ွယ်တန်ခါကိုယ်ွယ်တဘောကလည်းဒါပဲကွာနှစ်ဘောကလည်းဒါပဲကွာဘာလဲလို့ပြောရင်တုံညဘာမှမတိုးတက်ဘူးအဟောဘီဒီကိုကိုရာတွေဖြတ်ကျော်ပြီးတော့ကိုယ်စိတ်နဲ့ကိုယ်တရားဓမ္မကိုမြင်ပြီးတော့ကျော်လွန်ပြီးတော့သွားနိုင်မယ်ဆိုရင်အဲ့ဒါဆိုရင်အပေါင်းဖြစ်ပြီးအဲခုနဘုရားကိုကိုွယ်ရင်တန်ခါကိုကိုွယ်ရင်ကနေတဖြည်းဖြည်းထောက်ရောက်သွားမယ်ဆိုရင်အနှုတ်ပေါ့ဒါလေးသဘောပေါက်အောင်ကြည့်ဒီတော့ဒါမြင့်မာတဲ့အခြေအနေရောက်ဖို့အတွက်လိုအပ်တဲ့အသိဉာဏ်ပါမှန်ကန်တဲ့အကျင့်ကိုကျင့်နိုင်ဖို့အတွက်လိုအပ်တဲ့အသိဉာဏ်ဘုရားကိုအားကိုးတယ်တန်ခါကိုအားကိုးတယ်မ
ဘလောက်ထိဘုရားတန်ခါကမိမိတို့ကိုလိုက်ဆောင်ရှောက်มาလဲเนาะแกဆိုကြပါစို့မိမိတို့အကုသိုလ်အမှုကိုကျူးလွန်မိရင်ဘုရားတန်ခါကလိုက်ဆောင်ရှောက်နိုင်มาလားဘုရားတန်ခါအကုလို့ရသလားဘယ်ရမလဲအကုသိုလ်အမှုလုပ်ရင်အကုသိုလ်အမှုရဲ့အကျိုးကိုပဲခံရမှာပေါ့ဘုရားလည်းမတားနိုင်ဘူးတန်ခါလည်းမတားနိုင်ဘူးအဲ့တော့ခုနပြောခဲ့တယ်ဘုရားကတကယ်အမြင့်မားဆုံးအဆင့်ဆိုရင်မြင့်မားတဲ့ပုဂ္ဂိုလ်တွေဟာဘာကိုအားကိုးစရာအဖြစ်ခိုင်ခိုင်မာမာယူဆရမလဲဆိုတော့ကိုယ်စိတ်ကိုယ်သာကိုယ်ခိုင်မာယူဆပါအတ္တာဟိအတ္တနောနာတော့ဘုရားမလိုဘူးလားတရားမလိုဘူးလားသံဃာမလိုဘူးလားဆိုတော့လိုတယ်ဘလို့လိုလဲဆိုတော့ဘုရားကဒီလိုတရားတွေတည်ဖို့အတွက်ညွှန်ကြားခဲ့ညွန်ကြပြီဘုရားကသွားပြီသူညွန်ကြတဲ့တရားကိုရပြီဟဲ့ဆိုရင်နောက်ထပ်ဘုရားစီကဘာများရစရာကြံသေးလဲဘာမှရစရာမရှိတော့ဒေချာကြည့်နော်အရှင်းမြင့်တဲ့ပုံကိုယ်တွေမြင်လိုက်မယ်ဘုရားစီကမိမိတို့ရရန်ပါရှိလဲတရားပဲရှိဘုရားကစားစရာလည်းမပေးဘူးတောက်စရာနေစရာတိုင်းစရာဘာကိုမှမပေးပါဘူးပေးမယ်လို့ထင်ရင်လည်းအထင်မှားတာပဲဘယ်ဖះမှမပေးနိုင်ဘူးအဲ့တော့ဖះရဲ့တောင်းဝန်ကလည်းပါရှိတရားဟောပြီးကိုတရားကိုညွှန်ကြားပေးခဲ့ဖို့တောင်းဝန်ဒါပဲရှိအဲ့ဒါလေးသဘောပေါက်အောင်ကြည့်အဲ့ဒါသဘောပေါက်အောင်ကြည့်တဲ့အခါမှာဖះပေးတဲ့တရားကိုရပြီးရဲ့ဆိုရင်တကားရိုင်းချင်းရိုင်းမယ်အစ်င့်မြင့်မြင့်နားထောင်ဖះမလိုတော့ဘူးတဲ့ဖះပေးတဲ့တရားကိုရရင်ဘုရားကြီးကဘာမှရစရာမရှိတော့ဘုရားလိုသေးလားမလိုတော့ဘူးအဲဒါပေမဲ့ဟိုလူမိုက်ဆန်ဆန်တော့ဘုရားကိုကိုရတာဘာမှအကျိုးမရှိဘူးဘုရားကိုပယ်တယ်လို့သွားမလုပ်နဲ့ကိုဘာရတဲ့တယ်လဲဘုရားကြီးကဘာရနိုင်တယ်လဲဘုရားကြီးကရနိုင်တာတရားပဲရှိတရားရပြီးရင်နောက်ထပ်ရစရာဘာမှမရှိတော့ဘုရားကလည်းတကယ်ဒီတိုင်းပဲသွားခဲ့တရားပေးပြီးပြီဆိုရင်ငါမလိုတော့ဘူးကွာတဲ့ကိုစိတ်နဲ့ကိုဘာသာကိုဝိမု ക്തി စေတော်ဝိမု ക്തി ကိုဘာသာကိုလည်းဘာမှလှုပ်เสียမလိုတော့ဘူးလွတ်လပ်သွားပြီသူဖန်တီးပေးတာလည်းမဟုတ်ပါဘူးညွှန်ကြားပေးုံပဲရှိတယ်ညွှန်ကြားပေးပြီးကိုတိမြင်သွားပြီဆိုရင်ကိစ္စပြီးသွားရောယဟန္တာပုဂ္ဂိုလ်တို့ဒီဘုရားကိုအဲ့ဒီလိုပဲမြင်ပါတယ်ဘုရားကိုသူတို့ကြီးညိုစီကကိုးကွယ်ကြတယ်ရိုသေလေးစားကြတယ်ယဟန္တာဖြစ်သွားပြီးဒီနောက်မှာဘုရားကသူတို့ရဲ့အားကိုးရလားဆိုတော့အကူစရာမလိုတော့ဘူးသူတို့စိတ်ကကိစ္စပြီးသွားပြီမနေ့ကပြောခဲ့တယ်ကောင်းကင်မှာငှက်တွေခြေရာမထင်သလိုမြင်မြင်သမျှတော့အစင်းအတန်တွေဟာသူတို့စီမှာခြေရာမထင်တော့ဘူးဒါဆိုရင်သူတို့ဘုရားကိုတွေ့တဲ့အခါမှာမျက်စိနဲ့မြင်ရတယ်ဘုရားတန်ကြားတယ်ဘုရားကိုမြင်မြင်ကြားကြားသူတို့ရဲ့တန်တာမှာဘုရားရဲ့ခြေရာဟာမထင်တော့ပါဘူးအဲဒီတော့ဒါသိမ့်မြင့်တဲ့ဇာကားမလို့တတ်နိုင်သမျှငားလေအောင်ကြိုးစားဖះမလို့တော့တဲ့အချိန်ဆိုတာရှိပါတယ်ဘယ်အချိန်လဲဆိုရင်ဖះပေးတဲ့တရားကိုတိတဲ့အချိန်အဲအဲ့ဒီအချိန်မတန်သေးဘဲနဲ့ဖះကိုဖယ်ထုတ်လိုက်ရင်တော့ဒါမိမိတို့မှားသွားလိမ့်တကယ်အာကိုဝမှာကအတ္တယတနောနာထောကိုစိတ်ကိုသာကိုအာကိုပါဟုတ်သလားမဟုတ်ဘူးလားဆိုရင်နိုင်ရှင်ကြည့်လောကမှာလူတွေကိုရောစိတ်ကိုရက်တည်နေကြကိုယ်နဲ့စိတ်နဲ့နေတိုင်းတဲ့အခါမှာတချို့တချို့ပုံကိုယ်တွေကစိတ်ကောင်းမရှိစိတ်ကောင်းမရှိဘဲနဲ့ချမ်းသာကြီးပွားနေကြယာရုယာကံတွေရနေကြအတတ်ပညာတွေတတ်ပြီးစိတ်ကောင်းကမရှိကြအဲ့ဒီလိုပုံကိုယ်မျိုးကိုဘသူကလေးစားတယ်လဲလို့မေးကြည့်သူကသူရှိရှိမရှိရှိကွာအလကားကောင်သူရုပ်မှာဘသူမှမလေးစားဘူးဒါဆိုရင်လူတွေလေးစားခံရတာပြည့်စုံဥစ္စာရှိတာလားယာရုအာဏာရှိတာလားအတတ်ပညာတတ်တာလားရုပ်ရည်ချောတာလားဆိုတော့မဟုတ်ဘူးဘာကိုလေးစားလဲစိတ်ထားကောင်းတာကိုလေးစားတာအကျင့်ကောင်းတာကိုလေးစားတာလူစိုးလူယုံမှာသခိုးသမျှဘလောက်ကြီးပွားနေကြီးပွားနေလူတွေလေးစားလားမလေးစားဘူးရုပ်ပိုင်းဆိုင်ရာအကောင်ကြီးဘလောက်ခန့်ခန့်ညာညာဖြစ်ဖြစ်တိမ်နေချွေတွေတီးနေအောင်ဝို့ဝို့သူတို့ကိုလေးစားသလားလို့မေးမလေးစားဘူးလူတွေရဲ့စိတ်ကဘာတန်ဖိုးထားသလဲစိတ်ကောင်းရှိတာကိုပဲတန်ဖိုးထားတယ်ဒါဆိုရင်စိတ်နဲ့ရုပ်ဘယ်ကတန်ဖိုးရှိသလဲဆိုတာအဲ့ဒါလေးသိသွားပြီ
ဒီစီဥစ္စာရှိပေမဲ့စိတ်ကောင်းမရှိရင်တန်ဖိုးမရှိဘူး။ဒီစီဥစ္စာမရှိပင်မရှိညာတော့လဲစိတ်ကောင်းရှိတယ်ဆိုရင်မှန်ကန်တဲ့အကျင့်နဲ့ကောင်းကောင်းမှုမှုကျင့်တယ်ဆိုရင်တန်ဖိုးရှိသလားမရှိဘူးလား။ရှိတယ်။ဒီစီဥစ္စာတော့မရှိဘူး။ဒါကြပါသောယဟန်အိုကြီးတစ်ပါးသင်္ကန်းကဆုပ်ဆုပ်ပြတ်ပြတ်နဲ့အကျင့်ကတော့အလွန်ကောင်းပါတယ်။အဲဒါဆိုရင်လူတွေများလေးစားလေးမြဂရုဂါရဝပြုလိုက်ကြတာသင်္ကန်းဆုပ်ကြီးဝတ်ထားပေမဲ့ကြည့်လိုက်တော့အယိုးကောက်ကဲနဲ့ပိန်ညောင်နေပေမဲ့ပြင်ပြင်တွေကလည်းလေးစားမူကြီးမတ်ရတွေတိုင်းသူပြည်သားတွေစီစီသမျှအားလုံးကလေးစားယူသေးကြဘာကိုလေးစားယူသေးတာလဲဆိုတော့သူ့ရဲ့စိတ်ကောင်းအကျင့်ပေါ့မှန်ကန်တဲ့အကျင့်နဲ့ပညာမှန်ကန်တဲ့အကျင့်ဒါကိုလေးစားကြမှန်ကန်တဲ့အကျင့်ပညာဆိုတာဘမတီလဲစိတ်မတီတာဟုတ်အဲ့တော့အဲ့ဒါဆိုရင်တန်ဖိုးဘမရှိတယ်ဆိုတာတွေ့သွားပြီဒါကြောင့်ဘုရားကအဲ့ဒီတန်ဖိုးရှိတဲ့အရာကိုယ်စိတ်မှာပဲဖြစ်တာဒီတော့ဘာအာကိုရမလဲစိတ်ကိုသာအာကိုပါလူများစိတ်အာကိုရမှာမဟုတ်ဘူးကိုယ်စိတ်ကိုကိုအာကိုပါဠိလိုအတ္တဟိအရဏောနာထောစိတ်အာကိုရဟုတ်ပြီစိတ်အာကိုဖို့ကြတော့စိတ်သဘောနားလည်မှပြင်မှာပေါ့စိတ်သဘောနားမလဲရင်စိတ်ကလှုပ်ချင်ရလှုပ်တော့မှာလေအဲဒီတော့ဒါကြောင့်မလို့စိတ်အစာတွေဟာဘာတွေလဲဆိုပြီးတော့ပြောခဲ့တာစိတ်အစာတွေဟာအာယုံ၅ပါးအစင်းတအနံ့ရတာယောဂုတုတွေအဲ့ဒီမှာစိတ်ဝင်စားကြအာရမဏပစ္စည်းကျေဝန်းတယ်နော်ပထမအာရမဏပစ္စည်းဒါကိုမုံမုံညံ့ညံ့ကျေနိုင်ရင်မိမိတို့ကိစ္စပြီးတာပဲအဲ့တော့ဒါနဲ့ပတ်သက်ပြီးဒီနေ့လည်းဒါပဲသွားအောင်မှာငုစိတ်နဲ့ယုတ်ဒီစိတ်ကတန်ဖိုးရှိတယ်ဆိုတာသဘောပေါက်ဒီလောက်လေးမှသဘောမပေါက်ရင်ထပ်ပြီးတော့ဓာတ်လန်လေးတစ်ခုနဲ့ပြောပြဘုရားလက်ထက်တုန်းကတိတ်တာဆိုတဲ့ယဟန်တစ်ပါးရှိတရားအထုတ်တဲ့အခါအထိုင်ထတွေကြာလာတော့အပူတွေစုပြီးတော့အနာပေါက်အပူလေးတွေထွက်လာအပူတွေကတစ်ကိုယ်လုံးပေါက်ပြီးတော့ပြည်တွေတဲနှောက်တော့ပုတ်တဲ့ဘဝကိုရောက်အနာကိုကြီးကတစ်ကိုယ်လုံးပုတ်တော့ဘေးကဘယ်သူမှမကတ်ချင်ကြအကုန်လုံးထွက်ခွာကုန်အဲ့ဒီအချိန်ခါမှာတိတ်တာစိတ်ထကြငါကိုကောင်းစဉ်ခါတုန်းကတော့တရားမရတာအခုလိုကြတော့ပိုပြီးရမှာမဟုတ်တော့ပါဘူးဆိုစိတ်တရားခရောက်ခရက်ဖြစ်စိတ်တွေပူပန်မှုတွေဖြစ်ကျန်တဲ့ပုဂ္ဂိုလ်တွေကအနာမကတ်တော့ဘူးเนาะပုဇော်နံလို့အဲ့တော့ तू စိတ်တက်ပူကြတာပေါ့ဒါပေမဲ့အဲ့ဒီအချိန်ခါမှာဖခင်ကကြွလာဖခင်ကြွတော့တန်ခါးလည်းမနေနိုင်ဘူးနောက်ကလိုက်လာရင်းနှိုးတွေတဲဖန်ရည်ရေးဆေးတင်ကနေလျှော်အဲ့ဓာရီပြုတ်လုပေးလိုက်တော့အနာကောကလည်းအနာလေးတွေပြီပုတ်လေးတွေကအဲတုတ်တင်လိုက်တဲ့အခါမှာနည်းနည်းခံတာတော့အဝေါ်စားကောင်းကောင်းမှုမှုလေးလဲလိုက်တော့လဲနွေးနွေးထွေးထွေးရှိသွားဖရာကိုယ်တိုင်ကပြည့်စုံတော့စိတ်ကအားတက်အားရှိလာအဲ့ဒီအခါဖရာကတရားဟောတယ်ဖရာဟောတဲ့တရားဟာစိတ်နဲ့ရုပ်ကိုတံပိုးခွဲဝါတဲ့တရားဘာဟောတယ်လဲဆိုတော့จิตတာဒိတ်တာသင်္ခန္ဓာကိုတင်ပြန်ကြည့်စမ်းပါခန္ဓာကိုပြန်ကြည့်ရင်တံပိုးမရှိဘူးဆိုတာမြင်ရလိမ့်မယ်အကယ်၍များသင်သေသွားခဲ့သည်ရှိတော့ဝိညာဉ်တွေချုပ်ဆုံးသွားပြီးစိတ်မရှိတော့ဘူးဆိုရင်သင်္ခန္ဓာကိုကြီးဟာမြေကြီးပေါ်ပြစ်လိုက်ရတော့မှာထင်းအမုံလေးလောက်တောင်တန်ဖိုးမရှိတော့ဘူးဖွဲလေးတွေသကွဲလေးတွေလောက်တောင်တန်ဖိုးမရှိတော့ဘူးစိတ်မရှိရင်ခန္ဓာကိုယ်ကတန်ဖိုးမရှိတော့ဘူးလို့လက်ညှိုးထိုးပြလိုက်တာစိတ်မရှိရင်ခန္ဓာကိုယ်ကတန်ဖိုးမရှိတော့ဘူးလို့အဲ့ဒါကိုလက်ညှိုးထိုးပြဟောချက်ချင်းသိတယ်ပြန်ကြည့်လိုက်တော့ဟုတ်တာဗောစိတ်မရှိရင်ဘယ်သူခန္ဓာကိုယ်တန်ဖိုးရှိဘယ်သူခန္ဓာကိုယ်မှတန်ဖိုးမရှိဘူးအဲ့ဒါလိုရင်းပဲစိတ်မရှိရင်ဘုဒ္ဓခန္ဓာကိုမှတန်ဖိုးမရှိဘူးအတုပဆိုတာအဲ့မှာပြတော့တာလေစိတ်မရှိသေးသွားရောသေသွားတဲ့အခါကျတော့ဘာလို့ခေါ်လဲအတုပကြီးတော့ကြာကြာတော့ပုတ်လာတော့ငါကိုယ်တည်းကလည်းပုတ်နေတာပါခန္ဓာကိုယ်ကပြတာပုတ်တာနဲ့အသုံးမကျတာနဲ့ဆင်းရဲဒုက္ခရောက်တာဒါပဲပြအဲ့ဒါကိုမြင်အောင်မကြည့်နိုင်စိတ်ရှိလို့တာခန္ဓာကိုယ်တန်ဖိုးရှိနေတာစိတ်မရှိရင်အဲ့ဒီခန္ဓာကိုယ်ဘာမှတန်ဖိုးမရှိဘူးအဲ့ဒါပေမဲ့လူတွေကထင်တယ်နော်ကိုယ်ခန္ဓာကိုယ်ကတန်ဖိုးရှိတယ်လို့ထင်ကြခ
ခန္ဓာကိုယ်အတွက်ခန္ဓာကိုယ်ကိုစိတ်ဝင်စားကြခန္ဓာကိုယ်ဆိုတာပြောရင်အစင်းအတန်အနှံ့ရတာတွေ့ထိစရာ၅မျိုးပဲအာယုံ၅ပါးစိတ်ကိုဖယ်ထားရင်အာယုံ၅ပါးပဲရတယ်အဲ့ဒီအာယုံ၅ပါးကိုတန်ဖိုးထားကြရုပ်ကိုတန်ဖိုးထားကြကိုယ်ကိုတန်ဖိုးထားကြတကယ်တန်ဖိုးရှိတာကစိတ်စိတ်မရှိရင်ရုပ်ဟာဘာမှတန်ဖိုးမရှိဘူးသို့တော်မိမိတို့အမြင်မှားနေတာကလူတွေဟာရုပ်ကိုပဲတန်ဖိုးထားတယ်စိတ်ကိုတံပိုးမထားတတ်ကြဘူးရုပ်ကိုပဲအားကိုးတယ်စိတ်ကိုအားမကိုးကြကိုအားကိုးပါတယ်ဆိုတဲ့ရုပ်ကြီးအနာရောဂါဝေဒနာတွေဖိစီးနှိပ်စက်လို့တုံးလုံးပက်လက်လဲတဲ့အခါစိတ်ကဆင်းရဲပြီအဲ့ဒီအချိန်ခါထိတောင်မှခန္ဓာကိုယ်အသုံးမကျတာကိုမမြင်သေးဘူးကောင်းလို့ကောင်းလို့နဲ့တွယ်နေသေးတယ်ခရီးတော်ဖျားဟောတရားအရာအရမကြီးသိတ်နဲ့ယုတ်ဘဲကတံပိုးရှိလေသိတ်ကတံပိုးရှိတာသိတ်မရှိရင်ယုတ်ကတံပိုးမရှိဘူးဒါပေမဲ့မိမိတို့ဘာတံပိုးထားပြီးတသသနဲ့နေကြတယ်ယုတ်ကိုတံပိုးထားပြီးတသသအဲ့ဒီယုတ်ဆိုတာတခြားမဟုတ်ပါဘူးအာယုံ၅ပါးပါတဲ့သာသမိတံပိုးထားတယ်ဆိုတာသာသမိအာယုံ၅ပါးပဲရှိတယ်သူ့စိတ်ကိုဖယ်ထားကိုနဲ့သူနဲ့ဆိုင်တာယုတ်ပဲဆိုင်သိတ်ချင်းမဆိုင်ပစ္စည်းဥစ္စာတွေရုပ်တရားတွေတံပိုးထားကြတချို့အသက်သေးခံပြီးပစ္စည်းဥစ္စာရှာကြပစ္စည်းဥစ္စာတံပိုးထားအဲ့ဒါရုပ်တရားကြီးဘာတံပိုးမှမရှိနေပင်အပိုင်းနေလဲဒီအတိုင်းပေါ့ခဲဒါဆိုလို့ရှိရင်ကိုယ်နဲ့စိတ်မှာတံပိုးရှိတာဘာဆိုတာတွေ့သွားပြီဘုရားကအဲ့ဒါကြောင့်လက်ညှိုးညွန်သွားတယ်ဘာအားကိုးရမလဲစိတ်ကိုအားကိုးကိုယ့်အားကိုးကိုယ်ဆိုတာစိတ်ကိုအားကိုးခိုင်းတာတံပိုးခွဲလိုက်တော့စိတ်ကတံပိုးရှိတယ်ဟုတ်ပြီစိတ်ကတန်ဖိုးရှိတယ်ကိုတန်ဖိုးရှိတဲ့စိတ်ကိုစိတ်စိတ်ချင်းတော့မိမိတို့ကမမြင်ကြဘူးစိတ်ကဘာကိုပဲမြင်တတ်ကြလဲရုပ်ကိုပဲမြင်တတ်ကြစိတ်ကရုပ်ကိုပဲစိတ်ဝင်စားတယ်စိတ်စိတ်ချင်းတခါမှစိတ်မဝင်စားကြခန္ဓာကိုယ်ကိုစိတ်ဝင်စားတော့အစင်းတန်အနှံ့ရတာအာယုံ၅ပါးကိုစိတ်ဝင်စားတော့အဲ့ဒီအာယုံ၅ပါးကအမြဲတမ်းဖောက်ပြန်ပြောင်းလဲနေတာစိတ်ကရုပ်ကိုအာယုံပြုလို့ရှိရင်ရုပ်ဖောက်ပြန်မှုကြောင့်စိတ်လည်းပဲအငြိမ်မနေရတော့ရုပ်ကငြိမ်မှမငြိမ်မှဖောက်ပြန်တာဟုတ်ရုပ်ဖောက်ပြန်ရင်စိတ်ကအငြိမ်မနေရတော့ကဲဒီတော့အဲ့ဒါလေးလည်းတစ်ချက်မှတ်ထားမိမိတို့ကရုပ်နဲ့နံကိုမခွဲကြကြစိတ်ကိုနံတရားလို့သဘောထားရုပ်နဲ့နံကိုမခွဲပဲရုပ်ကနံတရားရဲ့ကိစ္စတွေမှာဝင်ပြီးတော့ရှုပ်နံတရားကရုပ်မှာဝင်ရှုပ်ကိုယ်လန်းကိုမလျှောက်ရုပ်ကရုပ်လန်းသွားတယ်နံကနံတရားလန်းတလန်းစီသွားတာအဲနံတရားပြောရင်နည်းနည်းလေးခက်နေဦးမယ်ကိုယ်နဲ့စိတ်ကိုခန္ဓာကိုယ်ကသူ့လန်းသူသွားတယ်စိတ်ကသူ့လန်းသူသွားစိတ်ကကိုမှဝင်ရှုပ်ကိုမှဝင်ရှုပ်တော့ကိုကနာရင်ကိုကဖောက်ပြန်ပြောင်းလဲရင်စိတ်ကလည်းနာပါဘာဖြစ်လို့လဲကိုလန်းကိုမှမလျှောက်ပဲစိတ်ကစိတ်ကိုမကြည့်ပဲနဲ့စိတ်ကဘာကိုကြည့်ရုပ်ကိုကြည့်စိတ်ကဘာစိတ်ဝင်စားလဲရုပ်ကိုစိတ်ဝင်စားတာအစင်းအတန်အနှံ့အယတာတွေ့ထိစရာဆိုတာရုပ်တရားစိတ်ကအရာပဲစိတ်ဝင်စားတယ်စိတ်စိတ်ချင်းတခါမှစိတ်မဝင်စားဘူးသူကလူများလန်းသွားရှုပ်တာတံပိုးမရှိတဲ့အရာမှစိတ်ကရောက်ပြီးတော့အဲ့ဒီမှာစိတ်ဝင်စားအဲ့တော့ဟိုကပညာပြပြီးရုပ်တရားကသူ့လန်းသူသွားနေတာရုပ်တရားကြီးအများံဖောက်ပြန်နေတော့စိတ်ကလည်းမသက်တာတော့ရုပ်ဖောက်ပြန်တိုင်းစိတ်ကကမောက်ကမာဖြစ်အဲ့ဒါသဘောပေါက်အောင်သာဆက်စင်းလာဒီတော့စိတ်ကရုပ်မှာဝင်ရှုပ်တယ်လို့ရုပ်ကလည်းစိတ်မှာဝင်ရှုပ်ရုပ်ကစိတ်ကိုဘယ်လိုဝင်ရှုပ်တယ်လဲရုပ်တရားကြီးကသူ့ကိုစိတ်ကစိတ်ဝင်စားမှန်းသိတော့နံတရားမှာလဲဒါမင်းရဲ့ရုပ်တရားမင်းပြုလုပ်ပေးရမှာဘောဆိုပြီးတော့ကဲအဲ့တော့အဲ့ဒါလို့ရုပ်နဲ့နံနဲ့မကွဲဘူးကိုယ်နဲ့စိတ်နဲ့စိတ်နဲ့ရုပ်နဲ့မကွဲတဲ့အခါတခုပြဿနာဖြစ်ရင်တခုကပါတခုပြဿနာဖြစ်ရင်တခုကပါဆိုတော့ခန္ဓာကိုယ်ကအမြဲတမ်းပြဿနာဖြစ်နေတာ
လူလန်းသူမသွားဘူးသူများလန်းကိုကိုကဝင်ရှုပ်စိတ်ကယုတ်လန်းကိုဝင်ရှုပ်တော့ယုတ်ကဖောက်ပြန်ရင်စိတ်ကနာတယ်ယုတ်ကစိတ်ကိုဝင်ရှုပ်တယ်ငါယုတ်ငါအဲဒါပင်ပိုင်ဆိုင်တဲ့ယုတ်ဆိုပြီးတော့နန္တရားကိုသူကထိုးအပ်လိုက်အဲ့တော့ယုတ်ကစိတ်ကိုဝင်ရှုပ်တဲ့အခါစိတ်ကမြောက်စိတ်လေအမျိုးမျိုးဖြစ်နေတာအမျိုးမျိုးခိုင်းနေတာယုတ်ကယုတ်လန်းကြောင်အတိုင်းဖောက်ပြန်တော့သူနေပါလားအဲ့လိုမနေဘူးယုတ်ကစိတ်ကိစ္စဝင်ပါတော့စိတ်အတိုင်းစိတ်ကလှုပ်ရှားတိုင်းယုတ်ကပါစိတ်လှုပ်ရှားတိုင်းယုတ်ကပါတယ်ပြောလိုက်ပါဗဇက်ကပြောလိုက်တယ်စားလိုက်ပါဗဇက်ကပြောလိုက်တယ်ဗဇက်ကစားလိုက်တယ်စိတ်ခိုင်းတိုင်းယုတ်ကလှုပ်ရဘာဖြစ်လို့လဲယုတ်ကစိတ်ထဲသွားဝင်ရှုပ်တာဘူးစိတ်ကယုတ်ထဲသွားရှုပ်တယ်ယုတ်ကဖောက်ပြန်တော့စိတ်ကနာတယ်ယုတ်ကနာတတ်တဲ့သဘောရှိတာနာတတ်တဲ့သဘောရှိတော့စိတ်ကအဲ့ဒါမှသွားပေါင်းတော့စိတ်လည်းနာတော့တာပေါ့ယုတ်ကအနာပေါက်တယ်လေအနာပေါက်တာယုတ်မှာပေါက်တာစိတ်နဲ့ဘာမှမဆိုင်စိတ်ကဒီဟာငါယုတ်ငါယုတ်ငါကိုဆိုပြီးတော့ယုတ်လန်းကြောင်နဲ့ဝင်လဲဝင်သွားရောယုတ်ကနာတော့စိတ်ကနာရောယုတ်ကလည်းစိတ်လုံးမှာဝင်ရှုပ်တယ်ဘယ်လိုရှုပ်တယ်လဲစိတ်ကသူ့ဘာသာသူမြောက်စိတ်ဖြစ်နေတာသူကမနေနိုင်ဘူးစိတ်ထဲဝင်ပါတော့စိတ်ခိုင်းတဲ့အတိုင်းလှုပ်ရပြောပြောပြောဆိုပါဇက်ကပြောရသာသာသာဆိုပါဇက်ကသာသာတော့ဝါပါများတော့ညောင်းတာပေါ့ပြောပါများတော့ညောင်းတာပေါ့ညောင်းတာရုပ်တရားကြီးကညောင်းတာလေအဲ့တော့သူတို့ကကိုယ်လန်းကိုမသွားပဲနဲ့ဟိုကဒီရှုပ်ဒီရဟိုရှုပ်နေအဲ့ဒါပေမဲ့အဓိကကဘယ်ဟာအဓိကကြသလဲဆိုတော့စိတ်ကအဓိကကြတယ်စိတ်ကနေဖြည့်ရှင်းလိုက်ရင်ရုပ်ကတတ္တစိတ်ကတတ္တဖြစ်လိမ့်မယ်အဲ့တော့တံပိုးမရှိတာကိုမိမိတို့စိတ်ဝင်စားနဲ့တံပိုးရှိတာကိုမိမိတို့စိတ်ဝင်စားအဲ့ဒါဆိုရင်ကိုယ်နဲ့စိတ်ရုပ်နဲ့စိတ်ကိုခွဲဖို့အတွက်ဘယ်လိုများသိရမလဲဘယ်လိုခွဲရမလဲဘယ်လိုခွဲရမလဲဆိုတော့ပုံစံကိုကြည့်ပြီးတော့စိတ်ကိုသိရတယ်ပုံစံကိုကြည့်ပြီးတော့စိတ်ကိုသိရပုံစံကရုပ်နောက်ကစိတ်ဘာဖြစ်လို့လဲမိမိတို့ခန္ဓာကိုယ်ဟာစိတ်မှာဝင်ရှုပ်ထားတော့စိတ်ခိုင်းတဲ့အတိုင်းရုပ်ကလှုပ်ရစိတ်ကပြုံးပြုံးပြုံးဆိုပါဇက်ကဘာဖြစ်လဲပြုံးရတာပေါ့စိတ်ကမဲ့မဲ့မဲ့ဆိုရင်ပါဇက်ကမဲ့ရစိတ်မှာရုပ်ကဝင်ရှုပ်ထားတော့စိတ်ခိုင်းတဲ့အတိုင်းရုပ်ကလှုပ်ရရှာဒါဆိုရင်အဲ့ဓာ ड़ी ခွဲခြားဖို့အတွက်ဘာကိုကြည့်ပြီးဘာကိုသိရမလဲပုံစံကိုကြည့်ပြီးတော့စိတ်ကိုသိရမယ်ပုံစံကိုကြည့်ပြီးတော့စိတ်ကိုသိရဒါမြင်လာပြီးတရားသဘောပေါက်အောင်လာလိုက်ကြည့်ပုံစံကိုကြည့်ပြီးစိတ်ကိုသိရမယ်ဆိုတာခဲရင်သလားအဥပမာပေးလိုက်ရင်မခဲရင်ပါဘူးကျင်းငါးပင်ကကျင်းငါးသည်သိတယ်ဆိုတာသိတာပဲကျင်းငါးသည်မြင်တာနဲ့ခါပြီလေစိတ်ထဲမှာငရုတ်ပင်ကငရုတ်သည်သိတာပဲငရုတ်သည်မြင်တာနဲ့စပ်ပြီလေသားကြီးမှမဟုတ်ဘူးငရုတ်တီးမြင်ရင်စက်တယ်ဆိုတာသိတာပဲစားမြင်ငန်တယ်ဆိုတာသိတာပဲပြောထားရင်သိတယ်စမ်းသပ်ထားရင်သိတယ်ဒါကြောင့်မလို့ပုံစံကိုကြည့်ပြီးတော့ဘာကိုသိလဲစိတ်ကိုသိမိမိတို့ကပုံစံကိုကြည့်ပြီးပုံစံကိုပဲသိတယ်နော်စိတ်ကိုမသိကြဘူးလူတယောက်ပြုံးလာတယ်ပြုံးလာတာသောမနတ္တဘောလိုချင်လို့ပြုံးရင်လောဘဘောကျင့်တဲ့စိတ်နဲ့ကုသိုလ်စိတ်နဲ့ပြုံးရင်ကုသိုလ်ပေါ့အဲပုံစံကိုကြည့်ပြီးတော့ဘာကိုသိရလဲစိတ်ကိုသိရတယ်ပုံစံကတတ္တစိတ်ကတတ္တစိတ်ကြောင့်ဒီပုံစံပေါ်တာကျင်းငါးသည်သိတယ်ဆိုတာဘာကြောင့်သိတာလဲကျင်းငါးပင်ကြောင့်သိတာပေါ့ခါရင်ကျင်းငါးသည်တွေ့ရင်အခါဓာတ်ကိုသိသလိုငရုတ်သည်တွေ့ရင်အစတ်ဓာတ်ကိုသိသလိုပုံစံကိုကြည့်ပြီးတော့ဘာကိုသိရစိတ်ကိုသိရတယ်ပုံစံကိုကြည့်ပြီးတော့စိတ်ကိုသိရအဲ့ဒါအရေးကြီးလာပြီဒါထဲမှာခဏခဏပြောတဲ့သင်္นานနေခဏခဏပြီးတဲ့ယုံနဲ့နံနဲ့ခွဲနမရူပပြိစေရဉဏ်ဆိုတာအဲ့ဒါကိုပြောနေတာပုံစံကိုကြည့်ပြီးစိတ်ကိုသိရတယ်မိမိတို့ကတော့ပုံစံကိုကြည့်ပြီးပုံစံပဲမြင်တယ်အဲ့ဒါဆိုရင်အခါသီးသီးတာအခါပင်ကြောင့်အစက်သီးတာအစက်ပင်ကြောင့်ဆိုတာတွေ့လားဒီပုံစံပေါ်တာဒီစိတ်ကြောင့်ဆိုတာတွေ့လားကဲအဲ့လိုတွေ့ပြီးရေဆိုရင်ပဌံ
ေသနာတော်အရမိမိတို့ဘာဆက်လုပ်ရမလဲအာရမဏပစ္စည်းမှာစိတ်တွေဟာတဲ့အစင်းအံအနံ့ရတာဆိုရင်ရုပ်တရားကိုစိတ်ဝင်စားကြဓမ္မယုံဆိုလို့ရှိရင်နန္တရားကိုစိတ်ဝင်စားကြဒါပေမဲ့မိမိတို့ကဘာကိုအဓိကစိတ်ဝင်စားလဲရုပ်တရားကိုအဓိကစိတ်ဝင်စားနန္တရားကိုအဓိကစိတ်ဝင်စားဘူးပုံစံကိုကြည့်ပြီးစိတ်ကိုသိပါဆိုတော့စိတ်ကိုတော့မသိဘူးပုံစံကိုပဲသိကြဘာဖြစ်လို့လဲရုပ်ကိုပဲစိတ်ဝင်စားကြလို့တန်ဖိုးမရှိတာကိုပဲစိတ်ဝင်စားကြလို့ဆိုတာအဲ့ဒါတွေ့လိမ့်အဲဒါဆိုရင်ဒီယုတ်ဒီနံတွေဟာစိတ်ကိုဆွဲဆောင်တဲ့တရားတွေစိတ်ဝင်စားတဲ့အရာတွေဒါဆိုရင်ခွဲကြည့်သူ့ယုတ်သူ့နံကိုယုတ်ကိုနံသူ့စိတ်သူ့ကိုကိုစိတ်ကိုကိုဆိုတာတွေ့လိမ့်ကိုစိတ်ကိုကိုကိုစင်ကိုအတန်တွေဒီသူတစ်ပါးရဲ့စိတ်ကိုဆွဲဆောင်နေလိမ့်မယ်သူတစ်ပါးရဲ့ယုတ်သူတစ်ပါးတို့ရဲ့စိတ်တွေသူတစ်ပါးတို့ရဲ့ယုတ်သူတစ်ပါးတို့ရဲ့အတန်ဟာကိုယ့်ကိုဆွဲဆောင်နေလိမ့်မယ်။ကိုယ်ကစိတ်ဝင်စားတာဟုတ်။ကိုယ်တော့စိတ်ဝင်စားခဲ့တယ်။သူများကိုစိတ်ဝင်စားကြတာများတယ်။သူများဆိုတာကတခြားမဟုတ်ဘူး။အစင်းအတန်အနံ့အရသာတွေးထိစရာအာယုံ၅ပါးကာမဂုဏ်တရားပုဂ္ဂိုလ်တ attva တွေတဲ့ပြောရင်သူများအဲ့ဒီအာယုံ၅ပါးကာမဂုဏ်တရားကကိုယ်မှာလည်းရှိသူ့မှာလည်းရှိကိုပြန်ကြည့်လဲအစင်းအတန်အနံ့ရတာတွေ့ထီစရာဒီတော့ကိုကရုပ်ကိုစိတ်ဝင်စားတယ်ဆိုရင်ကိုရုပ်ကိုနံကိုစိတ်ဝင်စားသလားသူများရုပ်သူများနံစိတ်ဝင်စားသလားသူများရုပ်သူများနံစိတ်ဝင်စားတာအပြန်အလှန်အပြင်သူများကလည်းဘယ်သူစိတ်ဝင်စားကိုကိုစိတ်ဝင်စားတယ်ဒါဆိုတော့သူများကကိုကိုစိတ်ဝင်စားကိုကသူများကိုစိတ်ဝင်စားတဲ့အခါမှာပဋ္ဌာန်းတေသနာတော်အာရမဏပစ္စည်းအရာတဦးနဲ့တဦးသည်တဦးရဲ့စိတ်ကိုတဦးကဆွဲဆောင်နေကြတယ်ဆွဲဆောင်နေတယ်ဆိုရင်လောကကြီးမှာဘာဖြစ်ဖို့လိုလားသလဲကျဲငါပင်ကကျဲငါတီတီတယ်ငရုတ်ပင်ကငရုတ်တီတီတယ်ကျဲငါတီတီတော့အခါတတ်ပေါ့ငရုတ်တီတီတော့အဆက်တတ်ပေါ့အခါတို့အဆက်တို့ဆိုတာလူကြိုက်သလားဆိုရင်မကြိုက်ကြဘူးအခါတို့အဆက်တို့ဆိုတာလူမကြိုက်ကြဘူးကဲဒါဆိုရင်မိမိတို့ယုတ်နံတွေဟာမိမိတို့ယုတ်တရားကြီးဟာသူတို့ဘာရဲ့စိတ်ကိုဆွဲဆောင်နေမိမိတို့ယုတ်တရားကြီးဟာစိတ်ကြောင့်ဖြစ်ပေါ်လာတဲ့ပြုံးတဲ့ယုတ်မှဲ့တဲ့ယုတ်ပြုံးတဲ့ယုတ်ဆိုလို့ရှိရင်အချိုသီးလို့ဆိုရမှာပေါ့မှဲ့တဲ့ယုတ်ဆိုရင်အခါသီးလို့ဆိုရမှာပေါ့ဒါဆိုရင်မိမိတို့ဟာအချိုတီးတီးမလားအခါတီးတီးမလားကိုယ်အတီးကိုကြည့်ပြီးတော့သူများတွေကစိတ်ဝင်စားကြလိမ့်မယ်ကိုယ်အခါတီးတီးရင်သူများအတွက်ခါမှာပေါ့ကိုယ်အချိုတီးတီးရင်သူများအတွက်ချိုမှာပေါ့ကိုယ်အာယုံနေသည်ကိုယ်ရုပ်တရားကိုယ်အတန်နေသည်သူများကိုဆွဲဆောင်နေတာကိုယ်စိတ်ကမကောင်းမှုနဲ့ကိုယ်ပုံစံကမကောင်းတဲ့ပုံစံပေါ်နေရင်မြင်ရတဲ့ပုံကိုယ်တွေခါကြမှာပေါ့စကြမှာပေါ့ဘာဖြစ်လို့လဲကိုယ်ရုပ်တရားကသူများကိုဆွဲဆောင်နေတာကိုဒါဆိုရင်သူများရုပ်တရားကကောသူများရုပ်တရားကလည်းအချင်းတွေအခါတွေအဆက်တွေတီးမယ်ဆိုရင်သူ့ရုပ်တရားကကိုယ်စိတ်ကိုဆွဲဆောင်လို့ကိုယ်စိတ်ထဲမှာလည်းချင်းမယ်စက်မယ်ခါမယ်ဖြစ်တော့မှာပေါ့အဲဒါဆိုရင်တရားနည်းနည်းရှုလို့ရလာတော့မယ်အတီးတွေ့ရင်အပင်ကိုကြည့်ရ။ဘာကြောင့်တီးသလဲ?အခါပင်ကြောင့်အခါတီးတီးတာ။ရုပ်ကိုတွေ့ရင်ဘာကိုတီးရလဲ?စိတ်ကိုတီးရတယ်။ဘာဖြစ်လို့ဒီရုပ်ပေါ်လဲ?စိတ်ကြောင့်ပေါ်တာ။ဒါဆိုရင်ကိုယ်ရုပ်ဒီသူများရဲ့စိတ်ကိုဆွဲဆောင်တယ်။သူများရုပ်ဒီကိုယ့်ကိုစိတ်ကိုဆွဲဆောင်။ကိုယ်ရုပ်ပုံကြီးကမကောင်းမှုဆိုရင်သူများစိတ်ကောင်းမွန်စွာဖြစ်ပါတော့မလား?မဖြစ်တော့ဘူး။သူများယုတ်ကမကောင်းမှုဆိုရင်ကိုယ်စိတ်ကရောကောင်းမွန်စွာဖြစ်ပါတော့မလားမဖြစ်ဘူးဒါဆိုရင်ကိုယ်ယုတ်ကိုဘာလို့ကကောင်းအောင်လုပ်ရမလဲကိုယ်ပုံစံအချိုတီးတီးအောင်လုပ်ရမလဲအခါတီးတို့အဆက်တီးတို့မဖြစ်အောင်အဲကိုယ်ပုံစံကောင်းတော့မှသူတစ်ပါးတို့ရဲ့စိတ်ကဘာဖြစ်မလဲကောင်းတော့မှာပေါ့ဒါကကိုယ့်ဘက်ကဆိုင်နေသူတစ်ပါးဘက်ကြတော့ဘယ်လိုစဉ်းစားမလဲသူတစ်ပါးဘက်ကအချိုတီးတီးပါစေအခါတီးတီးပါစေ
ပုံစံကိုကြည့်ပြီးဘာကိုမြင်အောင်ပုံစံကိုကြည့်ပြီးဘာကိုသိရမလဲစိတ်ကိုသိရရုပ်ကိုကြည့်ပြီးစိတ်ကိုသိရမယ်ကိုကတော့သိထားပြီဆိုရင်ကိစ္စကပြီးပြီသူရုပ်ကိုကြည့်လိုက်တယ်သူအခါသီးသိနေတယ်အခါပင်ကြောင့်အခါသီးသိတာကွာအဲ့ဒီအခါသီးကိုကိုမယူနဲ့ဗောတို့ကြပါစို့သူဘာကြောင့်ဒီလိုဖြစ်နေတယ်ဆိုတာသိရင်အကောင်းဆုံးကိုနားလဲတဲ့အခါသူအာယုံဆွဲရာကိုစိတ်ကမပါနဲ့သူအာယုံဆွဲရာကိုစိတ်ကမပါနဲ့ကိုအာယုံလဲကိုကဘာလို့ကောင်းအောင်ပြင်းကိုအာယုံကသူများကိုဆွဲနေတယ်ကဲအဲ့ဒီခါမှာပို့ပြီးသဘောပေါက်အောင်ဘုရားကုံတော်လေးတစ်ခုထည့်ပေးမယ်ဘုရားကုံတော်မှာသူကတော်ဆိုတဲ့ကုံတော်လေးရှိသူကတော်ဆိုတာမြန်မာပြန်ရင်ကောင်းသောလာခြင်းကောင်းကောင်းလာတယ်တဲ့ကဲကောင်းသောလာခြင်းကိုတခါတည်းဖြန့်လိုက်ဒီတစ်ခုတည်းသုံးလို့အဆင်မပြေဘူးကောင်းသောသွားခြင်းကောင်းသောစကားကောင်းသောနေခြင်းအကုန်လုံးထည့်လိုက်ဒါကောင်းစဉ်တစ်ခုတိုက်ရင်အကုန်ထည့်လို့ရသူကတော်ကောင်းသောစကားကောင်းသောလာခြင်းကောင်းသောသွားခြင်းဟုတ်ပြီသူကတော်ကောင်းသောစကားကောင်းသောလာခြင်းကောင်းသောသွားခြင်းကိုမိမိတို့ရွတ်ရွတ်ထားပြီးတဲ့အခါမှာအဲ့ဒီအတိုင်းကျင့်ကောင်းကောင်းသွားရမယ်ကောင်းကောင်းလာရမယ်ကောင်းကောင်းနေရမယ်ကောင်းတဲ့စကားပြောရဒါဆိုရင်မိမိရဲ့အစင်းအတန်အာယုံတွေဟာအချိုသီးလားအခါသီးလားအချိုသီးသီးပြီပေါ့ချိုသီးသီးရင်အချိုသီးမြင်ရတဲ့ပုံကောသူ့စိတ်ထဲမှာချိုတော့မှာပေါ့သူ့စိတ်ထဲမှာချိုတော့မှာပေါ့အဲ့တော့မိမိတို့ဘက်ကကောင်းဖို့အတွက်သူကတော်ဂုံလေးနဲ့ချိုဖို့အတွက်ကိုယ်ရုပ်တရားသူတော်ဘာစိတ်ကိုဆွဲဆောင်နေတာလေပဋ္ဌာန်းဒေသနာတော်ရဒါကြောင့်မလို့ကိုယ့်ရုပ်ကိုပြင်းကိုခင်းတဲ့လန်သူများရှောက်ကြမှာလန်ချောချောလေးခင်းသူများကောင်းကောင်းမွန်မွန်ရှောက်ရတယ်ကိုကခေါင်းလန်ကြီးခင်းနေရင်သူများကောင်းကောင်းမရှောက်ပါဘူးကိုကယူရီးယားကလေးနဲ့ကရင်သူတို့ကြည့်လို့ကောင်းတယ်ဒီဘက်ကဘလူးကားကရင်သူတို့ကြည့်လို့မကောင်းဘူးเนาะကိုကနှဲလေးတရော်လေးနဲ့ဆိုရင်ဟိုဘက်ကသာသာရရရှိတယ်ဗမာကြီးလိန်ထုနေရင်သာယာမှာမဟုတ်ဘူးအဲ့တော့ကိုအာယုံကသူ့ကိုဆွဲဆောင်နေတာကိုဘက်ကဘာလို့ရမလဲကောင်းအောင်နေရကောင်းတဲ့ပုံစံပြဒါဆိုရင်ဟိုဘက်ကအကောင်းပေါ်မယ်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကိုဘက်ကတော့သူကတော်ဂုံတော်နဲ့ကောင်းအောင်နေပြီသူ့ဘက်ကမကောင်းရင်ကောတဲ့သူ့ဘက်ကမကောင်းရင်တော့ပဋ္ဌာန်းဤနဲ့ရှင်းပေါ့ပုံစံကိုကြည့်ပြီးဘာလို့သိရစိတ်ကိုသိလေပုံစံကိုကြည့်ပြီးစိတ်ကိုသိတဲ့အခါအာဒါမကောင်းဘူးဒီမကောင်းတဲ့စိတ်ကြောင့်မကောင်းတဲ့ရုပ်ကြီးပေါ်နေတာသူ့အာယုံနဲ့ကိုစိတ်မဝင်စားနဲ့သူခေါ်တဲ့အတိုင်းမလိုက်နဲ့သူကဒေါသထွက်အောင်ခေါ်နေကိုဒေါသမထွက်နဲ့ပေါ့သူကလောဘဖြစ်အောင်ပြကိုလောဘမဖြစ်နဲ့ပေါ့ပုံစံကိုကြည့်ပြီးတော့စိတ်ကိုသိလိုက်ပေါ့စိတ်ကိုသိတဲ့အခါမှာဒါမကောင်းဘူးမကောင်းရင်ကိုကရှောင်လိုက်ရုံနဲ့သူ့ဆွဲတိုင်းမလိုက်နဲ့အဲ့ဒါဆိုရင်အာရမဏပစ္စည်းအသုံးချတတ်ကဲဒီတော့ဒါအရေးကြီးတယ်လက်တွေ့အသုံးချတဲ့နေရာမှာလောကကြီးကတယောက်နဲ့တယောက်အပြန်အလှန်အဘေးယူလုံနေကြသူမြင်ကိုမြင်သူမြင်ကိုမြင်သူတန်ကြကိုတန်ကြသူမြင်ကိုမြင်ဆိုတော့သူအစဉ်မတင်တာမြင်ရရင်ကိုစိတ်ဆင်းရဲတယ်သူအစဉ်မတင်တာသူ့ရဲ့ရုပ်အစဉ်မတင်တာမြင်ရလို့ကိုစိတ်ဆင်းရဲရင်ကိုညံ့ညာကြတာပေါ့သူနဲ့ကိုနဲ့ကဆိုင်မမဆိုင်ပဲသူ့ရုပ်ကြီးကိုကိုကသွားစိတ်ဝင်စားတာကိုသူအစဉ်မတင်တာမြင်ရတော့ကိုဘာကိုကြည့်ရပုံစံကိုကြည့်ပြီးစိတ်ကိုသိအာဒါမကောင်းဘူးမကောင်းရင်ပယ်လိုက်ပေါ့သူဆွဲတဲ့အတိုင်းကိုဒေါသလည်းမဖြစ်နဲ့တောကလည်းမဖြစ်နဲ့ကိစ္စပြီးသွားသူဆွဲတဲ့အတိုင်းကိုလောဘမဖြစ်ဘူးဆိုရင်ကိစ္စကပြီးသွားတာအဲကိုကလည်းကြတော့ကောတဲ့ကိုကလည်းကြတော့သူများကိုကိုယ့်ရဲ့အစင်းအတန်ကဆွဲဆောင်နေတာမလို့ကိုကလည်းကြတော့သူကတော်ဂုံတော်လေးနဲ့ကောင်းကောင်းလေးသွားအချိုပင်လေးအချိုသီးလေးတီးအောင်တီးပေါ့ကိုကောင်းကောင်းတီးရင်သူ့အတွက်ကောင်းမှာပဲကဲအဲ့တော့ဒါပုံသေးနီးစနစ်လားလို့မေးရင်အသိဉာဏ်မရှိတဲ့သူတွေကြတော့ကမောက်ကမဇောက်တို့ပြောင်းပြန်ဖြစ်တတ်တယ်။အချိုပင်သီးပေမဲ့အချိုမကြိုက်တဲ့လူကြတော့အချိုကိုမုန်းတယ်။နော်အခါပင်သီးပေမဲ့အခါကြိုက်တဲ့သူကြတော့အခါကိုနှစ်သက်တတ်ကြတာရှိတယ်။အဲ့တော့အဲ့ဒါလည်းပဲသတိထားလေ။လူများကိစ္စကကိုနဲ့တော့မဆိုင်ဘူး။သို့တော့ကိုကတုတ်ပြန်မှာအကောင်းနဲ့ပဲတုတ်ပြန်မိမိပုံစံကိုကောက်အောင်ပြင်းကိုဘက်ကလုံအောင်သွားသူများဘက်ကဝင်လာရင်လည်းပဲသူများအာယုံကိုပုံစံကိုကြည့်ပြီးစိတ်ကိုသိအာယုံကိုကြည့်ပြီးစိတ်ကိုသိစိတ်ကိုသိပြီးမကောင်းတဲ့ပုံစံဆိုရင်မိမိတို့စိတ်ကမရောက်စေနဲ့ရှောင်လိုက်
ကောင်းတဲ့ပုံစံဆိုရင်လက်ခံပြီးတော့ကောင်းမှုကုသိုလ်ဖြစ်အောင်ကြိုးစားကိုယ့်ဘက်ကတော့သူကတော့နဲ့သွားအဲ့တော့အဲ့ဒီနေရာမှာဘာလိုလာလဲဆိုတော့မိမိတို့ထိမ့်သိမ့်နိုင်မှုလိုပါတယ်။ရောင်ရဲနိုင်မှုလိုတယ်။လူတွေအဓိကအဖြစ်မရောင်ရဲနိုင်တာဘယ်ကလာလဲဆိုတော့မျက်စိရတော့နည်းနည်းရတယ်။တလောကလုံးကမျက်စိနဲ့ဆက်သွယ်မှုကအာသိမကောင်းကြတော့မျက်စိကရ။နားနဲ့ဆက်သွယ်မှုကပိုများတယ်။အသံနဲ့ဆက်သွယ်မှုကပိုများတယ်။အဲ့တော့အဲ့ဒီနေရာမှာမယောင်ရဲနိုင်ရပြင်ပဆိုရင်အတန်နဲ့ဆက်သွယ်ကြအပြင်နဲ့ပေါင်းတင်ဆက်ဆံရေးအတွက်ဆိုရင်အတန်နဲ့ဆက်သွယ်ကြကိုယ်အတွင်းအတွက်ဆိုရင်အာဟာရနဲ့ဆက်သွယ်ကြအာဟာရအစာရေးတောက်ရေးမှာမယောင်ရဲနိုင်ရပြင်ပဆိုရင်အပြောအဆိုမှာမယောင်ရဲနိုင်ရဒီတော့လူတွေမယောင်ရဲနိုင်တဲ့အချက်အတွင်းအတွက်ကစားတော့အပြင်အတွက်ကအပြောဆိုဘယ်နေရာကလာတယ်လဲဆိုတော့ပါဇက်ကနေလာတာတွေ့ရအဲ့ဒါသတိထားကြပါဇက်ကိုရောင်ရဲရမယ်တဲ့ပါဇက်ကိုရောင်ရဲရမယ်ဆိုတော့စကားလည်းပဲချွတ်ချံချွေတာအစားလည်းပဲချွတ်ချံချွေတာအစားလည်းပဲဟိုကစားခြင်းဒီကစားခြင်းသိမ့်မလောက်ကြနဲ့စကားလည်းပဲဟိုပြောခြင်းဒီပြောခြင်းသိမ့်မလောက်ကြနဲ့ပါဇက်ကိုရောင်ရဲမှုရှိရဆက်သွယ်ရေးမှာတဦးနဲ့တူဘာနဲ့ဆက်သွယ်လဲ။ဗဇက်နဲ့ဆက်သွယ်ကြ။အတန်နဲ့ဆက်သွယ်ကြ။မျက်စာပြစ်ပြီးဆက်သွယ်နေလို့မရဘူး။လက်နဲ့ပြေးဆွဲလို့လည်းမရဘူး။ပြောရသေးတယ်ဆွဲလို့ရမလားမရဘူးလား။ယူလို့ရမလားမရဘူးလား။အတန်နဲ့ပဲဆက်သွယ်ကြ။ဒီတော့လူတွေရဲ့ဗဇက်ကအရေးကြီးတယ်နော်။ခန္ဓာကိုယ်အတွက်ကြတော့ဘာအရေးကြီးလဲ။အစာအရေးကြီးတာပေါ့။သဗ္ဗေတ္တအာဟာရတိတိက။ဘယ်ကနေကျေစုပြီးပတိဗဇက်ကပဲ။အဲ့တော့အဲ့ဒါကိုရောင်ရဲရအစာနဲ့စကားကိုနည်းနည်းသတိထားအဲစကားလည်းတိတ်မများကြနဲ့အစားလည်းတိတ်မစားကြတယ်။တိတ်မစားနေဆိုတာမြတ်တယုံစားဖို့မဟုတ်တာတွေစားကျင်တိုင်းလည်းမစားကြဘူး။ဒါကောင်းတယ်ဟိုကကောင်းတယ်ဆိုပြီးမစားကြဘူး။အဲ့ဒါလည်းပဲမိမိတို့အတွက်အာယုံမှာအရေးကြီးတဲ့အချက်ပဲ။ခုနကတော့ပြောခဲ့တယ်ကိုခင်းတဲ့လမ်းသူများလျှောက်မှာလမ်းချောချောလေးခင်းထားရင်လမ်းကောင်းကောင်းလေးလျှောက်ရတာပေါ့။ခလုတ်ကတင်းနေနဲ့ခင်းထားရင်ခလုတ်ကတင်းလမ်းသူလျှောက်ကိုလျှောက်လျှောက်ရမှာပေါ့။ကိုယ်အာယုံကကောင်းရင်သူတစ်ပါးတို့ရဲ့စိတ်ကောင်းမှာပေါ့ကိုယ်အာယုံကဆိုးရင်သူတစ်ပါးတို့စိတ်ဆိုးမှာပေါ့ဒါကြောင့်ကိုယ့်ဘက်ကအာယုံကောင်းမှုသူကတော့ကောင်းသောစကားကောင်းသောလာခြင်းကောင်းသောသွားခြင်းအမြဲတမ်းရွတ်ထားတတိယလို့ရှိရင်မကောင်းတာလေးပြောမိမယ်ကြံလိုက်နှုတ်ကတွန့်သွားတယ်သူကတော့ဂုံတော်ကဝင်တားဝါတာမကောင်းတာတွေးမယ်ကြံလိုက်သူကတော့ကနေဝင်ပြီးတော့ထိမ့်ချုပ်သွားမကောင်းတဲ့လှုပ်ရလှုပ်မိမယ်ကြံလိုက်သူကတော့ကနေထိမ့်ချုပ်သွားအဲ့တော့ကိုယ့်ဘက်ကပုံစံအကောင်းနေပြီပဲပြလေကိုယ့်အတန်ကောင်းလိမ့်မယ်ကိုယ့်စကားအတန်ကောင်းလိမ့်မယ်ကိုယ့်ပုံစံကောင်းလိမ့်မယ်အဲ့လိုကောင်းရင်ကိုယ့်အာယုံဒီသူများကိုထွဲဆောင်နေတာမလို့သူများစိတ်ဆွဲဆောင်နေတာမလို့သူများစိတ်ကောင်းဝင်လိမ့်မယ်အဲသူများကလည်းပဲစိတ်ကောင်းဝင်ပြီဆိုရင်စိတ်ကောင်းကြောင့်ကောင်းတဲ့အတီးတီးပြီပေါ့ချိုးတဲ့အတီးတီးပြီပေါ့ချိုးတဲ့အတီးတီးရင်ကိုယ့်အာယုံကလည်းပဲပြန်ကောင်းမယ်အဲ့ဒီလိုအစဉ်ဆက်သွားအကယ်၍များအစဉ်မသိလို့သူတို့ဘာအာယုံကမကောင်းမှုထင်ရင်တော့ကိုကဉာဏ်ရှိတဲ့ပုဂ္ဂိုလ်လေအတ္တဟိအတ္တနောနာထောသူများကိုကြည်ရမလားကိုကိုကြည်ရမလားကိုကိုကြည်ရမှာကိုစိတ်နဲ့ကိုအားကိုပေါ်လွတ်အောင်ရှောင်လိုက်စိတ်ကရှောင်ရင်ရှောင်လို့ရသလားမရဘူးလားရတယ်ကိုစိတ်ကမရှောင်ဘဲနဲ့သူများကိုသွားပြီးအပြစ်မြင်မိရင်ဒါကိုစိတ်ကသူ့ရဲ့ကျွံဖြစ်သွားတာသူခိုင်းတဲ့အတိုင်းပါပါသူဆွဲတဲ့အတိုင်းလိုက်သွားတာပြုံးနေတဲ့သူတယောက်ကိုသဘောကျမိရင်သူ့ပြုံးကိုသဘောကျမိရင်ကိုကသူ့အောက်ကိုစိတ်ရောက်သွားတာပေါ့မဲနေတာကိုကိုကသွားပြီးစိတ်မချမ်းမသာဖြစ်မိရင်သူ့ပုံစံကကိုစိတ်ကိုလွှမ်းမိုးသွားတာပေါ့အဲအဲ့ဒါဆိုလို့ရှိရင်ရိုင်းရိုင်းပြောရရင်သူ့ကျွံဖြစ်သွားတာပဲတဲ့ကြည်တော့မိမိတို့စိတ်ဟာဘယ်ကိုလိုက်မလဲပြည်စည်းဥစ္စာနောက်လိုက်မလားဘုရားနောက်လိုက်မလားသံဃာနောက်လိုက်မလားဘုန်းကြီးနောက်လိုက်မလားသာသမီနောက်လိုက်မလားလိုက်ချင်ရလိုက်လိုက်လို့ရတယ်အေးလိုက်ပြီဆိုရင်တော့ခုနပြောခဲ့သလိုပဲကိုလိုက်တဲ့နောက်ကိုစိတ်ဟာကျွံဖြစ်သွားရှာတယ်မလိုက်ပါဘူးကိုစိတ်နဲ့ကိုပဲအတ္တဤအတ္တနောနာထောကိုဘာသာကိုစိတ်ချမ်းသာအောင်နေမယ်မကောင်းတာကိုဖယ်ပြီးတော့ကောင်းတဲ့စိတ်ကလေးဖြစ်အောင်ကြိုးစားမယ်ကောင်းတဲ့အာယုံကိုပဲယူမယ်ဆိုရင်ယူလို့ရတာပဲတဲ့ကဲအဲ့ဒါဆိုရင်မိမိတို့အဆင့်မြင့်လာလိမ့်မယ်ဘယ်သူမှမရှိလေကိုဘာသာကိုယက်တည်နိုင်လိမ့်မယ်ဒ
ဘသူ့ကိုအာကိုးစရာလိုသေးလဲဘသူ့မှအာကိုးစရာမလိုတော့ဘူးအဲ့ဒီအခါကျတော့တရားကိုတကယ်သိပြီးတရားကိုတကယ်ကျင့်ခဲ့ရင်အဲ့ဒီအချိန်ခါမှာဖရာတော်မှမလိုတော့ဘူးတဲ့ဖရာလည်းတာဝန်ကျေသွားပြီဖရာကကိုယ်တရားသိအောင်ပြောခဲ့တယ်ကိုယ်တရားသိတည်နဲ့တပြိုင်နဲ့ဖရာတာဝန်ကျေသွားတာပဲတဲ့သံဃာကဖရာရဲ့လက်ဝေခံဖရာပြောတာလေးတဆင့်ပြောပေးရကိုဦးဇင်းတို့အနေနဲ့ပြောပေးလို့ဒီဟာပုံကိုယ်တွေသိပြီးနောက်တစ်ပံနားထောင်စရာမလိုတော့ဘူးဆိုရင်ဦးဇင်းတို့တာဝန်ကျေသွားတာပဲကိစ္စပြီးသွားတာပဲအဲ့ဒီအချိန်ကကျတော့တဦးနဲ့တူမတွေ့ရလဲကိစ္စမရှိဘူးတွေ့ရလဲကိစ္စမရှိဘူးခဲအဲ့တော့အဲ့ဒါကိုသဘောပေါက်အောင်ဒီအာရမဏပစ္စည်းမှာအဲ့ဒီလိုကျေစုပြုနေကြရုပ်တရားတန်ဖိုးမရှိတာကိုစိတ်ကတန်ဖိုးမထားနဲ့ရုပ်တရားကိုတန်ဖိုးထားရင်သူ့ပြုံးတံပိုးထားရင်သူကအမြဲတမ်းပြုံးနေနိုင်တာမဟုတ်ဘူးမဲ့တဲ့အခါနဲ့တိုးရင်ကိုဒုက္ခရောက်ပြီသူမဲ့တာကိုကိုကတံပိုးမထားနဲ့သူမဲ့တာကိုကိုကမြင်ကျင်တယ်သူကတခါတရံပြုံးမှာပဲပြုံးတဲ့အချိန်ကျတော့ကိုမခံနိုင်တော့လူတွေအတွက်ကြတယ်လေသူများကိုကောင်းစေချင်တာနဲ့မကောင်းစေချင်တာကိုနဲ့တဲ့တဲ့သူဆိုရင်ပြုံးစေချင်တယ်ကိုနဲ့မတဲ့တဲ့သူဆိုရင်မဲ့စေချင်တယ်မဲ့စေချင်ပေမဲ့ကိုနဲ့မတဲ့တဲ့သူမဲ့တာကိုမမြင်ရဘဲနဲ့ပြုံးနေတာကိုမြင်ရရင်ကိုကမခံနိုင်ဘူးကိုယ်နဲ့တဲ့တဲ့သူပြုံးနေတာကိုမြင်ချင်ပေမဲ့မဲ့နေရင်ကိုမခံနိုင်ဘူးအဲ့တော့ကိုယ်စိတ်ကသူ့ရဲ့ကျွန်ဖြစ်နေတယ်နော်ကိုနစ်သက်တဲ့သူမှမဟုတ်ဘူးမနစ်သက်တဲ့သူဆိုလည်းပဲကိုယ်မှာတကယ်လို့နစ်သက်မှုမနစ်သက်မှုရှိနေရင်အဲ့ဒီပုံကိုယ်တွေကကိုယ့်ကိုလွှမ်းမိုးနေတာကိုယ်စိတ်ကသူ့စီအာယုံရောက်နေတာမို့လို့သူ့ရဲ့ကျွန်ဖြစ်နေတာပဲတဲ့အဲ့ဒါအာရမဏပစ္စည်းမှာပြထားတဲ့သဘောအဓိပ္ပာယ်တွေအဲ့ဒါကိုလွတ်အောင်ယုံအောင်ဒါပြင်ပကိုသွားပြီးတော့အတွင်းဘက်ကိုပြန်လဲခုနပြောတယ်ကိုစိတ်နဲ့ကိုယုတ်ယုတ်နဲ့စိတ်ကိုခွဲတဲ့ယုတ်နဲ့စိတ်ကိုခွဲလိုက်ယုတ်ကယုတ်လမ်းကြောင်းလျှောက်ပါစေစိတ်ကစိတ်လမ်းကြောင်းလျှောက်ပါစေယုတ်ကဘယ်လမ်းကြောင်းလျှောက်လဲဖောက်ပြန်တဲ့လမ်းကြောင်းလျှောက်ပျက်စီးတဲ့လမ်းကြောင်းလျှောက်စိတ်ကဘယ်လမ်းကြောင်းလျှောက်လဲစိတ်ကတိတဲ့လမ်းကြောင်းလျှောက်ဒါပဲရှိသူ့လမ်းကြောင်းသူသွားတဲ့တစ်ခုနဲ့တစ်ခုဝင်မရှုပ်နဲ့စိတ်ကယုတ်ကိုဝင်ရှုပ်ရင်ယုတ်ပြက်တဲ့အခါစိတ်ကနာတယ်စိတ်ကယုတ်ကိုဝင်ရှုပ်ရင်စိတ်ပြက်တဲ့အခါမှာယုတ်ကနာတယ်နောက်တစ်ခါယုတ်ကစိတ်ကိုဝင်ရှုပ်ရင်အဲစိတ်ခိုင်းတဲ့အတိုင်းယုတ်ကမသက်သာဘူးတဲ့ဒါတေချာမှတ်ထားယုတ်ကစိတ်ကိုဝင်ရှုပ်ရင်စိတ်ခိုင်းတဲ့အတိုင်းယုတ်ကမသက်သာဘူးစိတ်ကယုတ်ကိုဝင်ရှုပ်ရင်ယုတ်ဖောက်ပြန်တဲ့အခါစိတ်ကနာတယ်သူ့လမ်းကြောင်းနဲ့သူသွားယုတ်နဲ့နာနဲ့ကွဲရင်ဘာပြဿနာမှမရှိဘူးရှင်းရှင်းလေးတဲ့ယုတ်ကဖောက်ပြန်ခြင်းတလောက်ဖောက်ပြန်မင်းဖောက်ပြန်တာမင်းသဘောငါနဲ့ဘာမှမဆိုင်ဘူးစိတ်ကလွတ်လွတ်လပ်လပ်နေလို့ရယုတ်ကလည်းပဲစိတ်ကိုဝင်မရှုပ်ရင်စိတ်ကဘလောက်ခိုင်းခိုင်းယုတ်ကမလုတော့ဘူးကဲအဲ့တော့ခုနကတုန်းကသူ့ပုံစံကိုယ်ပုံစံသူ့ယုတ်သူ့နံဟာအဲသူ့ယုတ်သူ့တန်ဟာကိုယ်စိတ်ကိုဆွဲဆောင်နေတဲ့ကိုယ်ယုတ်ကိုယ်တန်ဟာသူ့စိတ်ကိုဆွဲဆောင်နေတဲ့ကန္ဓာမှာမြတ်စွာဘုရားဘလို့များကျင့်သုံးသွားတယ်လေတဲ့မြတ်စွာဘုရားကသူ့ရဲ့ဂုဏ်တော်ထဲမှာသူကတော်ဆိုတာကောင်းသောစကားကောင်းသောလာခြင်းကောင်းသောသွားခြင်းရှိတယ်လို့ပြောတော့ဘုရားကကြည့်လိုက်ရင်အကောင်းပဲမြင်ရလိမ့်မယ်ပြောလိုက်တဲ့စကားဟာလည်းအကောင်းပဲကယ်တီတော့ဘုရားဘလို့များနေဝါတယ်လေဆိုတော့ဘုရားမှာပုပ္ပကိစ္စဆိုပြီးတော့ဒီနေ့မှာအလုံ၅ခုလောက်ကြအလုံ၅မျိုးလောက်ဘုရားရဲ့ကိစ္စ၅ခုပေါ့ကဲဒါပရောအဲ့ထက်မှဆွမ်းခံထွက်ဆွမ်းခံထွက်တဲ့အခါဘုရားကဇေတဝန်အကြောင်းတော်တို့အဲအစရှိသည်ဖြင့်သူ့ကျောင်းတော်ကနေထွက်လာထွက်လာပြီးတော့မြို့ဆက်ရွာဆက်ရောက်ရင်သင်္ကန်းယုံပါတယ်ကျောင်းကထွက်လာတော့ကတော့အခုဦးဇင်းတို့ဝတ်လာတယ်လို့ပေါ့သင်္ကန်းလေးဖုံးမတင်လာဒီလိုပဲတင်လာအဲမြို့တွင်ရွာတွင်ဝင်တော့မယ်ဆိုရင်သင်္ကန်းယုံဘာဖြစ်လို့သင်္ကန်းယုံတယ်လဲဆိုတော့မြို့ထဲကျရင်လူတွေကဝိုင်းကြည့်တော့မယ်ဝိုင်းကြည့်လို့ရှိရင်လက်တွေ6တော့တွေငြိမ်နေတော့အိန္ဒြေရှိမယ်ဆိုရင်ပို့ပြီးကြည့်လို့ကောင်းတယ်လက်တွေ6တော့တွေရမ်းနေရင်အိန္ဒြေမရှိတော့လူတွေကြည့်လို့ကောင်းမှာမဟုတ်ဘူးဘုရားဘာလုပ်လဲသင်္ကန်းယုံနေတဲ့သူ့ပုံစံကိုပြင်တာလေလူတွေကြည့်ရင်စိတ်ချမ်းသာပါစေဆိုပြီးတော့ပုံစံကိုပြင်တာကဲအဲ့တော့ပုံစံကိုပြင်တဲ့အခါမှာအဲလက်လှုပ်ကြည့်လို့သွားတဲ့လာတဲ့အခါဟိုမြောက်ကဲ့သို့အိန္ဒြေမရသွားမယ်ဆိုရင်လူတွေပဲကြိုက်ကြမလဲ။ဒါကြောင့်မလို့ဘုရားကသူ့ပုံစံကိုပြင်ပါတယ်။သင်္ကန်းယုံပြီးတော့ဆွမ်းခံကြွတယ်။ပြောတော့လည်းပဲဘုရားကဇ
သူဆဲပြီးပြောမယ်ထင်သလားဘယ်တော့မှမပြောဘူးဟုတ်တယ်မှန်တယ်အကျိုးရှိတဲ့စကားတော်မှသူများနားထောင်ခြင်းနဲ့အချိန်ကြမှာပြောတာတဲ့နားမထောင်ခြင်းတာတော်မှနားမထောင်ခြင်းဘူးဆိုရင်တော့အခွင့်အရေးရှိတော်မှာပြောတယ်ဇွတ်တင်ဘယ်တော့မှမပြောဘူးအဲ့တော့ဘုရားဟာသူကတော်ကောင်းသောလာခြင်းကောင်းသောသွားခြင်းကောင်းသောစကားဘုရားဘာတိလို့လဲအာရမဏပစ္စည်းတေချာပေါက်နားလဲတယ်ဘုရားကကိုယ်ယုတ်ကိုယ်အတန်တွေဟာသူတော်ဘာရဲ့စိတ်ကိုဆွဲဆောင်နေတာသူတော်ဘာကုသိုလ်ကောင်းမှုဖြစ်ပါစေဆိုပြီးတော့ယုတ်ကိုပြင်တယ်ဒါကြောင့်မလို့ဘုန်းကြီးတွေသင်္ကန်းယုံကြွရတယ်ဆိုတာအဲ့ဒါပြောတာအဲ့ဒီကိစ္စပြုလုပ်ရတာအဲလက်ကိုခြေထောက်ကိုငြိမ်ငြိမ်စိမ့်စိမ့်ထားနိုင်ရင်အဲသင်္ကန်းမယုံလည်းပဲအထိုင်လျောက်သွားလို့ရတယ်လို့ဒါယူဆလို့တော့ရအဲလက်ရန်ချီရန်ခေါင်းရန်ခေါင်းဝါရှေ့သွားဟိုခြေလက်ပတ်လည်းလက်ပြီးဟိုကြည့်ဒီကြည့်ဆိုရင်တော့အဲ့ဒါအလုံးမဟုတ်မဖြစ်ဘူးအဲ့လိုကြည့်ပြီဆိုလို့ရှိရင်အရှင်မပြေတော့ဘူး။အဲဒါကြောင့်မလို့ဒီသဘောတရားကိုမိမိတို့တေချာမှတ်ထား။နော်။သူတစ်ပါးရဲ့ရုပ်ဟာကိုယ်ကိုကိုယ်စိတ်ကိုဆွဲဆောင်တယ်။အဲတော့ဟိုးတော့ဥစဉ်တို့ကြားဘူးတဲ့အကြောင်းအရာလေးတစ်ခုပြောပြအောင်။အဲ့ဒီတကာတယောက်ဟာသူကဆရာပဲ။ဘုန်းကြီးတွေကိုသင်တဲ့ဆရာပေါ့။โอ้ตักกะโตပဲဆိုကြပါတော့ဘုန်းကြီးเนี่ยတန်ခါတက်ကတော်တခုမှာသူကဂတိကဆရာပေါ့အဲသူကဂတိကဆရာဆိုတော့အဲ့ဒီနားမှာအဆောင်လေးတွေပေးတော့နေကြမိသားစုနဲ့သူမှလည်းပဲချောမောတဲ့အမိလေးတယောက်ရှိတယ်ချောချောမောမောလေးတယောက်ချောချောမောမောလေးရှိတော့တိတဲ့အတိုင်းတက်ကတော်တွေကတန်ခါတွေကဝိုင်းကြည့်ကြတာပေါ့ဝိုင်းကြည့်တော့သူကမကန်နိုင်ဘူးဒါတက်တယ်တက်တယ်ခုနပြောတဲ့ဘုန်းကြီးတွေကသူကသင်တန်းပြနေပုံကဘလို့လျှောက်ထားတယ်လေတဲ့เนาะသူလျှောက်ထားတဲ့ဟာလေးမှတ်ထားရှင်ဘုရားတို့ကတဲ့သူသမီးကိုဝိုင်းပြီးတော့ကြည်တယ်ဝိုင်းပိုးတယ်ပေါ့ရှင်ဘုရားတို့ကရာဂမီတောက်တော့တဲ့တပည့်တော်ကဒေါသမီတောက်ပါတယ်ဘုရားတဲ့ပုံစံကိုကြည့်ပြီးဘာကိုသိတာလဲစိတ်ကိုသိတာအဲ့တော့ပုံစံကိုကြည့်ပြီးတော့အဲ့ဒီပုံစံတွေကဆွဲဆောင်လိုက်တဲ့အခါမှာတဦးကရာဂဖြစ်တဦးကဘာဖြစ်ဒေါသဖြစ်တာသူသမီးလာပို့တော့သူဒေါသဖြစ်တာပေါ့ကဲအဲ့တော့ဒါဟိုပဋ္ဌာန်းဒေသနာတော်ရသူပြောတဲ့စကားမှန်သလားမမှန်ဘူးလားမှန်တယ်ဒါသဘောပြောပြတာပုံစံကိုကြည့်ပြီးတော့စိတ်ကိုသိရတယ်တဲ့စိတ်ကိုသိတဲ့အခါမှာကိုယ်ပုံစံကသူများကိုဒေါသဖြစ်စေတဲ့ပုံစံမျိုးမလုပ်ပါနဲ့တဲ့နောက်ဘုရားကခုနသွန်ခံကြွတဲ့အခါမှာသူများစိတ်အနှောက်အယှက်ဖြစ်မှာဆိုလို့အကုသိုလ်ဖြစ်မှာဆိုလို့သူ့ပုံစံပြင်တာဘုရားကချောပြီးသားပဲချောပြီးသားပြီမဲ့ပို့ပြီးတော့ကောင်းအောင်အဲ့ဒါကိုဆရာတော်ကြီးတပါးပေါ့ပြောပြဘူးတယ်ဘုရားကတဲ့ဒါသူ့စကားတော့နည်းနည်းရိုင်းလိမ့်မယ်နော်ဒါပေမဲ့တဘာဝဟုတ်တယ်ဒကာတော်မတွေလာရင်တဲ့ကြီးညိုဝေရဖြစ်အောင်ဟန်ဆောင်ရတယ်กว่าတယ်ကိုဘာသာကိုနေရင်တိတ်ကိစ္စမရှိဘူးတဲ့လွတ်လွတ်လပ်လပ်နေလို့ရတယ်လူတွေလာလို့ရှိရင်ဟန်ဆောင်ပြီးနေတယ်ဖះတော်ဟန်ဆောင်တယ်กว่าတယ်ဘလို့ဟန်ဆောင်တာလဲဆိုတော့ခုနဆုံးကံကြွရင်ဖះကသူ့เจ้าနေသင်္ကန်းဒီလိုနေတာလူတော်တဲ့သွားတဲ့ခါကျတော့သင်္ကန်းကိုတေးချာပြင်ပြီးသွားတယ်ဒါဟန်ဆောင်တာတဲ့အဲစကားတော့ရိုင်းကျင်ရိုင်းမယ်နော်အဲဟန်ဆောင်တာတဲ့ဟန်ဆောင်ပြီးနေရတယ်အဲ့ဒါလို့ပြောတဲ့ဆရာတော်ကရွှေကျင်ခိုင်းရဆရာတော်ကြီးတကယ်တက်တော်ကြီးဟွာတော်ကြီးမင်းတို့ဟန်လုပ်ပြီးနေကြတယ်ဘာဖြစ်လို့လဲဆိုတော့သင်္သာကြည့်နော်အာရမဏပစ္စည်းရသူများကုသိုလ်ဖြစ်အောင်လေကိုဟန်လှုပ်ပြီးမနေတတ်ဘူးကိုအရှိတိုင်းနေတယ်ဆိုရင်အရှိတိုင်းနေရင်ခုနပြောတဲ့ရှင်ဘုရားတို့ရာဂမီတောက်လို့တပည့်တော်ဒေါသမီတောက်တယ်ဆိုတဲ့ဟာမျိုးဖြစ်မလားမဖြစ်ဘူးလားဖြစ်တာပေါ့ဟန်ဆောင်ပြီးနေရအဲဒေါသထွက်လည်းပဲကိုဘက်ကဒေါသထွက်လည်းဒေါသမထွက်အောင်နေရအဲ့လိုနေနိုင်မှပညာရှိအမျက်အပြင်မထွက်ဆိုတာအဲ့လိုရောင်ရဲပြီးတော့ထိမ့်ချုပ်ပြီးနေရင်တဖြည်းဖြည်းနဲ့ကျင့်ပါများရင်အဲ့ဒီအကျင့်ဟာကောင်းလာလိမ့်မယ်တိုးတက်လာလိမ့်မယ်ဒါကြပါစို့ငယ်ငယ်တုန်းကကလေးဘဝကအဝင်ဝိခါစားညနေပဲဗိုက်စားတာပေါ့ဗိုက်စားဘုန်းကြီးလေးဟိုကိုးစားဒီကိုးစားလောက်တာပဲကလေးတွေအဲကြာပါများတဲ့ခါကျတော့မစားတော့အကျင့်ကျင့်ပါများသွားရင်နေနိုင်သွားတယ်အဲ့လိုပဲလောဘဒေါသတွေမထွက်အောင်နေပါများရင်လောဘဒေါသမထွက်တော့ပါဘူးအဲ့လိုမထွက်တော့ရင်ပုံစံကိုကြည့်ပြီးတော့
这个地球人本身个把表达老板都打不出来老板都打不出来本身为波拉罗马波拉罗没有呢啥都没有他的明明的生活要不对慢慢的见我见啊没地拉的边呀所以他不表达没见没你都没有见啊大家在这开开对里面那外面开开没事的不အဲ့တော့မိမိတို့ရဲ့ရုပ်တည်သည်သူတို့ဘာစိတ်ကိုဆွဲဆောင်နေတယ်ကိုယ့်ရုပ်ကိုယ်ကိုတတိထားပါလူများကိုမကောင်းမပြောမိစေနဲ့မကောင်းတဲ့ပုံစံမပြမိစေနဲ့မကောင်းတဲ့အတန်မထွက်မိစေနဲ့အဲသူတို့ဘာဘက်ကမကောင်းတာတွေပုံစံတွေအတန်တွေကြားရင်ကိုကိုယ့်စိတ်ကိုကိုယ်အားကိုးပြီးတော့သူဆွဲတိုင်းမပါနဲ့ပုံစံကိုကြည့်ပြီးတော့စိတ်ကိုသိပြီးရှောင်ပြီးတော့တဲ့အဲ့ဒါဆိုလို့ရှိရင်အာရမဏပစ္စည်းနဲ့ဟေတုပစ္စည်းမိမိတို့ကောင်းကောင်းသုံးတတ်သွားပြီ။ကောင်းကောင်းသုံးတတ်သွားရင်လူလောကမှာဒီတိုင်းမှန်မှန်ကန်ကန်ကျင့်နိုင်ရင်ကောင်းတဲ့ရလတ်တွေပေါ်လာတော့မှာ။နော်။အဲဒါပေမဲ့ကမောက်ကမဖြစ်စဉ်ဆိုတာလောကမှာရှိတယ်။ပုံစံကိုကြည့်ပြီးတော့စိတ်ကတူသလားလို့မေးရင်စိတ်ကမတူတတ်ကြဘူး။ဘုရားမြင်ပြီးစိတ်ဆိုးတာရှိသလားမရှိဘူးလား။ရှိတာပေါ့ဘုရားနဲ့ဆန့်ကျင်ပဲပုံကိုယ်တွေကဘုရားဘလောက်ချောချောဘလောက်အိန္ဒြေရှိရှိသူတို့စိတ်ဆိုးကြတယ်အဲအဲ့ဒါမျိုးလည်းရှိသေးတယ်ကဲတော့ဒီနေရာမှာမမကအာယုံတူပြီးတော့စိတ်ကမတူဘူးဆိုတာရှိတတ်အာယုံတူပြီးစိတ်ကမတူဘူးဆိုတာဖျားကိုမြင်တဲ့အခါမှာဗုဒ္ဓဘာသာတွေကကြည်ညိုဝမ်းသာကြစိတ်ချမ်းသာကြအဲဘာသာကြားယူရှိတဲ့သူတွေကစိတ်ဆင်းရဲကြအာယုံတူပြီးတော့စိတ်ကမတူဘူးဘာဖြစ်လို့စိတ်မတူတယ်လဲလို့မေးရင်တော့အဲ့ဒီနေရာမှာဟေတုပစ္စည်းပြန်ဝင်ပေါ့အကောင်ကောင်းမှမသိဆိုးဆိုးမှမသိတဲ့ကောင်ကောင်းတာကိုမြင်ပြီးစိတ်ဆိုးနေရင်ဟေတုပစ္စည်းရဒါမောဟအမြင့်ကောင်းတာကိုကောင်းမှမသိတော့မောဟအမြင့်ခေါ်တယ်အဲကောင်းတာကိုကောင်းမှသိရင်အမောဟအမြင့်ပညာအဲအမြင့်กว่าွားတဲ့အတွက်ကြောင့်အာယုံတူပြီးတော့စိတ်ကမတူဘူးဆိုတာအဲ့ဒါကိုလည်းပဲပြန်ပြီးကြည့်ရအာယုံတူပြီးတော့စိတ်ကမတူတာရှိတကယ်တော့အဲ့ဒီဟာအာယုံနဲ့မဆိုင်မဲနဲ့စိတ်နဲ့ဆိုင်သွားစိတ်နဲ့ဆိုင်သွားတော့ဒီလိုဆိုရင်မိမိတို့ကြတော့ဘယ်လိုရှုမြင်ရမလဲအာယုံတွေကအမျိုးမျိုးလေမျက်စိနဲ့အဆင်းနဲ့ဆိုကြပါစို့နှက်ပွဲတစ်ခုတွေ့တယ်ဆိုကြပါစို့နားနဲ့အသံနဲ့ကြားတယ်နှက်ဆိုင်နံကြားတဲ့အခါမှာစိတ်ကတစ်မျိုးပြောင်းတတ်နှက်တရားသုံးလိုက်ရင်အယောင်ကိုနီနီရဲရဲတွေသုံးတာများတယ်လူစိတ်ကိုလွှမ်းမိုးခြင်းလို့အနီအောင်နဲ့နှက်တွေသုံးတဲ့အခါမှာအဲ့ဒါနဲ့သုံးရအတန်ကိုလည်းပဲစူးစူးညံညံနဲ့လူတွေစိတ်ကိုတုံလောက်အောင်ဖန်တီးတယ်နှက်ပွဲတွေတွေ့ဘူးလိမ့်မယ်ငငယ်တုန်းကဦးဇင်းတို့ခဏခဏတွေ့ဘူးတယ်အဲ့တော့သူတို့ဘာလုပ်တာလဲလူစိတ်ကိုဆွဲဆောင်တာလေအဲလူစိတ်ကိုဆွဲဆောင်တာသူတို့ကလွှမ်းမိုးပြီးတော့ချိုချိုအေးအေးနဲ့စိတ်တပြော့ပြော့ပြောင်းပြောင်းမဟုတ်ဘူးစိတ်ကိုစူးပူတက်ကြွပြီးယူအောင်နှမ်းအောင်လှုပ်လိုက်တာအခုခေတ်လူငယ်တွေစိတ်ရှိုးတော့ဘာတို့မှလည်းဒီတိုင်းပဲเนาะတခါကြားဘူးတယ်ကလေးတယောက်သူတို့မင်္ဂလာဆောင်သွားပြီးပြန်လာအောက်ဇင်ရတဲ့အဲ့ဒီပွဲမှာတဲ့မီးရောင်တွေတွေ့ရတာလူယူဝါသလိုပဲတဲ့မီးတွေကလည်းဖြက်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 လက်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 နဲ့အတန်းကလည်းစူးညံနေတော့တရားတဲ့အရက်လည်းတောက်ထားသေးတယ်ထင်ပါတယ်လူစိတ်ပျောက်သွားရောတဲ့အဲအဲ့ဒါအစင်းအတန်းတွေကနေဖန်တီးလိုက်တာဒါကိုမသိတဲ့အခါကျတော့စိတ်ကအဲ့ဒီလွန်မိုးမှုအောက်ကိုရောက်သွားအဲဘာပြောချင်တာလဲဆိုတော့အာယုန်တွေဟာသဘာဝအားဖြင့်ရတော့အတူတူပဲအာယုန်ဆိုတဲ့ရုပ်တရားဟာဖောက်ပြန်ပြောင်းလဲတတ်တဲ့သဘာဝဘာမှမတူကြဘူးတစ်ခုလဲဒါနှစ်ခုလဲဒါအဲဒါပေမဲ့စိတ်ကမတူတတ်ကြဘူးစိတ်မတူတတ်ကြဘူးဆိုတာအတိညာနဲ့ရင်အဲ့ဒီအာယုန်တွေကြောင့်စိတ်ပြောင်းတယ်အာယုန်မတူရင်စိတ်မတူဘူးဆိုတာဖြစ်လာအာယုန်တူပေမဲ့စိတ်မတူဘူးဆိုတာလည်းဖြစ်လာအသိဉာဏ်နဲ့ရင်အာယုံပြောင်းသွားရင်စိတ်လည်းလိုက်ပြောင်းတတ်တယ်ဒါလေးတစ်ချက်မှတ်ထားပေါ့ရိုးရိုးအတန်ကြားတာနဲ့သုတဉာဏ်တန်ကြားတာမတူဘူးရိုးရိုးအတန်ကတစ်မျိုးသုတဉာဏ်တန်ကတစ်မျိုးအဲ့လိုအာယုံမတူရင်စိတ်ကမတူတော့ရိုးရိုးပုံစံနဲ့ကြောက်စရာပုံစံမတူကြအောင်အဲ့တော့အာယုံမတူရင်စိတ်ကမတူဘူးဆိုတာဖြစ်တတ်နောက်တစ်ချက်ကအာယုံကတော့ဒီအာယုံပဲစိတ်ကမတူဘူးဆိုတာလည်းဖြစ်တတ်ဒါဘာလို့ဖြစ်တာလဲမသိနားမလဲလို့ဖြစ်တာအာယုံဆိုတာသူတံပဲဖြစ်ဖြစ်ဆဲတံပဲဖြစ်ဖြစ်ချီကျူးတံပဲဖြစ်ဖြစ်
ตบว่าเพียงจีเห็นพ่อเพียงเบี้ยสีเดตบว่าจะคู่เดียสีเดจ้าบีเห็นตีตัวเดตบว่าในใจยาวตัวเดตบว่าจะคู่เบี้ยสีเดเอรีตบว่าก็มีเอาไม่จีไหนเนาะอายุไม่ดูเบี้ยสีก็ไม่ดูสุดาเพียละแต่แกลูกไอ้ไม่ดูเรื่องอายุงก็ตบว่าเดียดูดูเบี้ยลูกตีไหนเงี้ยบีโซยเอายุเนี่ยเปล่าเปล่าเปล่าสีก็ไม่เปล่าเนาะบูสีก็ใครมาตัวบีลุล่าตัวบีเอรีโดด่าเนเน่ โอ้วิโดมีนตัวเดอะไรตัวเบาๆจีเอริมาคุณอาเบียวเดอายุตัวเวแม่สิกามาดูบุก็มากก็มายาลล่าสระโลกาอิมาพิจารเดอพาวิโลเอริโลพิยาเลลูเรียเป็นยี่อเมียกามาดูยาวโลบาอเมียชีดโลโตดาอเมียโมฮาอเมียเอริโลชีจาเอโลบาเนโตดาเนเรยามบินยาเทเดอเมียดีเลชีจาเอริโลอเมียเดกัวโลอายุมาดูเว อายุมาดูเวแม่เนาะอายุตัวเวแม่สิกามาดูสุดาพิจารไอ้ลูกมีเด็กว่าลูกอายุมาดูเวแม่สิกามาดูรออายุตัวพี่รอสิกามาดูรอก็มากก็มายาละเดียพิจารเนาะแล้วก็มาเศร้าทุบยาวเมียนสุดาจะขาดเลยพิจารเนี่ยแต่เสียอายุจีนูเสียอายุพี่เป็นแม่โดนตาถอยมันนี่แต่เสียอายุโมจีนูเสียอายุพี่เป็นแม่นี่แต่จะเจอสุดาไอ้ลูกพิจาร ไอ้รอดาโอ้อุบมาเลยตะคุณเนี่ยมาถามบ่อุบมาเลยตะคุณว่าบิดเจ้าทูบยาวเมียนพี่เดชเชนิวเบียบเบียร์พอรู้ว่าพ่ออินทวาบ่ตาโตเนี่ยเดี๋ยวตามมาพ่ออินทวาสิพ่ออินยาเนี่ยเนี่ยไปจารอดูไปซาลูทำไมยังโคซาทำไมโคซารอไอ้เฉยเมียเจ้าหน้ากายยาวลาเลยตัวเจ้าหน้ากายยาวลาโรพ่ออินยาเลยเบียงเนี่ยสุดรอทุกข์ยาวดาวว่าอุดรอันดาเนี่ย พาลูกเลยตัวเด็กอายุเว้นสาวเอาตัวเด็กไปเนาะเด็กอายุเว้นสาวเอาตัวเด็กอายุแบบดีๆดีๆอุโบสถน่าเรียบร้อยเลยโอเคเออเรากำลังมาพี่ยาบอกเออที่ลูกเป็นพี่ได้เดี๋ยวจะเจ้าหนี้ถ้าพี่เจน่ะเนาะเออายุงาตูบีโดสิกามาดูได้จ้าทุลุรากาเทนทาร์เรได้มาหูปูปูนี่เทนาร์ พออินญาจะมาเอาเทนเลยลูญาจะซาเดเทนเลยแต่ถ้าการยันจะรอเอร์โลเทนทาร์เรได้มาหูบูชราลีถ้าอุบมาเนี่ยมันมีองค์เบียวเบียร์หรือเปล่าแกไอ้ดอกดีโลกไอ้จาริมาเนาะอายุเนี่ยปัตเตเดกไอ้จาริมามีมีดอกมูยังอารอยูเนนนังกูเขยามีเช่นแต่นั่นยาดาตัวที่เสียสุดเลยอายุงาบ้าฮะยูดียาเนี่ยเดมายุงก็นั่นเดียา ยุคนั้นเนี่ยคุยเบี้ยองคุยมาคุยไปได้กามาเบิกาดังบูชีเลยยุคนั้นเบิกาดังบูชีเลยนางาดังบูชีเอาไปยุคนั้นนางาดังบูชีเดี๋ยวสรอดีอายุเนี่ยมามีมีดูอายุเนี่ยมาไปนี่เนี่ยคุยจีเองดียุคนั้นมาไปไปนี่เนี่ยคุยจีเองนั่นก็ดีอายุเนี่ยมาไปไปนี่เนี่ยคุยจีเอง เลี้ยบายเราสีได้ด้วยเอรีบายงูบ้านเนี่ยตั้มมาตั้งเลยเฮดูพี่สีดงอ่ะมีมีดูตีเกเรอากูดูอันมีเดเนี่ยตั้มมาทะเลจีจ้าเฮดูพี่สีดงอ่ะอากูดูพี่เจ้าเนี่ยฮะอากูดูยกบงเนี่ยบ่บุฮะรอบาดอดามโมฮาลุตงกูตัวบ้านตงกูเบียวบ้านเอรีอากูดูอันมีเดโกตัวบ้าสีเรอายุสีเดเร อากูโดมีเดโกตัวว่าสิเรอายุที่อายุชอบบาร์เรมาสิเดนั่นแหละก็อะไรอากูโดมีเดโกยัดดันสิเรอายุที่อายุชอบบาร์เรมาสินั่นแหละก็อากูโดมีเดโกพิจารณาบีเดอายุอายุชอบบาร์เรมาสิอากูโดมีเดพิจารณาเรอายุ เอ้าเลยเอาชาวบ้านมาสิเลยเลี้ยมอยู่อากูโดมีกูดูว่าสิเลยอายุอากูโดมีกูยัดดันสิเลยอายุอากูโดมีกูพิจารณาเรื่องอายุอากูโดมีกูพิจารณาเรื่องอายุอากูโดมีกูเลวว่าพิจารณาเรื่องอายุเขามีชีเลยไอ้เขามีตีดออกมาอายุสุดาสิเอซ่าก็สิ่งก็เบิกตัวสามเลยสุดาทารีเลยตัวเบาๆเลย อากูโดมีกูดูว่าสิเรอายุงาโรทูโมบาบูยกอายุเนี่ยวะ
ယောအယုန်နဲ့ဆင်းသာနံ့ရတာတွေ့ထီစေရာဆိုတဲ့အာယုန်၅ပါးကာမဂုဏ်တရားသည်အကုသိုလ်အမြစ်ကိုတိုးပွားစေတယ်အဲ့ဒီအာယုန်၅ပါးကာမဂုဏ်တရားမှာစိတ်ဝင်စားမယ်နှစ်သက်မဲ့သဘောကျမယ်ဆိုရင်အဲ့ဒီအာယုန်၅ပါးကာမဂုဏ်တရားကိုတန်ဖိုးထားမယ်ဆိုရင်ဘာအမြစ်တိုးလဲအကုသိုလ်အမြစ်တိုးမယ်တဲ့လောဘဒေါသမောဟပဲဖြစ်လိမ့်မယ်တဲ့ဒီလိုပြထားတယ်အကုသိုလ်အမြစ်ကိုရပ်တန့်စေတဲ့အာယုန်ကတော့သမထအာယုန်အာယုန်6ပါးထဲမှာဓမ္မယုန်ထဲမှာပါပါတယ်ဓမ္မယုန်ထဲမှာပါတဲ့သမထအာယုန်စိတ်ကိုအာယုန်တစ်ခုမှငြိမ်သက်စွာချထားခြင်းအယောင်အစင်းတစ်ခုဖြစ်ဖြစ်ရာဝတ္ထုတစ်ခုဖြစ်ဖြစ်အဲ့ဒီပုံမှာစိတ်ကိုငြိမ်သက်စွာချထားရင်စိတ်ဟာအဲ့ဒီအာယုန်ပုံမှာပဲကြနေလို့လောဘဒေါသမောဟအမြစ်တွေရပ်နေတယ်ဒါတော့အကုသိုလ်အမြစ်ကိုရပ်တန့်စေတဲ့အာယုန်ဒါဆိုရင်အကုသိုလ်အမြစ်ကိုဖြတ်တောက်ပြစ်တဲ့အာယုံကကောတဲ့ဝိပဿနာအာယုံနဲ့ဝိပဿနာအာယုံဟာလည်းဓမ္မယုံထဲမှာပဲပါတယ်စိတ်ကိုမှီပြီးတော့ဖြစ်လာတဲ့အသိဉာဏ်စိတ်ကိုဝင်ပြီးတော့ညွှန်ကြားပေးနေတဲ့အသိဉာဏ်အစင်းမြင်မြင်အတန်ကြာကြာအနိစ္စပဲဒုက္ခပဲအနတ္တပဲအသေးပဲနော်သင်ရဲ့ပဲဘာမှမတတ်နိုင်တဲ့အခြေအနေပဲအဲ့ဒါလိုညွန်ကြားနေတဲ့အာယုံအဲ့ဒါအကုသိုလ်အမြစ်ကိုတစ်ချောင်းပြီးတစ်ချောင်းတစ်ချောင်းပြီးတစ်ချောင်းဖြတ်တောက်တဲ့အာယုံနဲ့ဝိပဿနာအာယုံအကုသိုလ်အမြစ်လုံးဝပြတ်သွားတဲ့အာယုံကတော့နိဗ္ဗာန်အာယုံဝိပဿနာလည်းမလိုတော့ဘူးတိကအာယုံတွေလည်းမလိုအပ်တော့ဘာအာယုံမှမလိုအပ်တော့ပဲနဲ့နိဗ္ဗာန်အာယုံဒီအကုသိုလ်အမြစ်ကိုလုံးဝပြတ်တောက်စေတယ်တဲ့ဒါဆိုရင်မိမိတို့စိတ်ဟာဘယ်မှာဝင်စားမလဲဝင်စားသည့်အားလျော်စွာအကုသိုလ်တိုးမယ်အကုသိုလ်ရပ်မယ်အကုသိုလ်ဖြတ်မယ်အကုသိုလ်ပြတ်မယ်ဆိုတဲ့အဆင့်မျိုးအဲ့ဒါရလိမ့်မယ်တဲ့ကဲဒီတော့ဒီအဆင့်ထဲမှာကြည့်စမ်းတိအဆင့်ကအဆင့်နှိပ်ပါတဲ့နှစ်သမထကနည်းနည်းလေးကောင်းတယ်လို့ဆိုရမယ်ဝိပဿနာပိုကောင်းတယ်နိဗ္ဗာန်ကတော့အကောင်းဆုံးဒါဆိုရင်မိမိတို့ဘယ်ဟာကိုအသုံးပြုနိုင်ရမလဲနိဗ္ဗာန်အာယုံကိုအသုံးပြုနိုင်ရမှာပေါ့နိဗ္ဗာန်မရောက်ခင်ဆိုရင်ဝိပဿနာအာယုံကိုအသုံးပြုနိုင်ရတယ်။သမထအာယုံကတော့လုံးဝမှဘိုးဘက်ကအစ်စ်မသုံးနိုင်ရင်အတုဒါလေးတော့သုံးလို့ရတယ်တဲ့။ဒါကကြီးမှာအစ်စ်မသုံးနိုင်ရင်အတုကိုသုံးရ။အစင်တန်းမြင့်သလားလို့မေးရင်အတုသုံးနိုင်တာအစင်တန်းတော့မမြင့်ပါဘူး။အန္တရာယ်လည်းရှိ။ဒါကြပါစို့တရားအစ်စ်မသုံးနိုင်တော့ဆေးတရားသုံးကြဆေးတရားသုံးတော့ချောင်းဆိုးရင်ကျက်တွေဖြစ်လာကြသူ့ရဲ့အတုရဲ့အစွမ်းပြချက်ရှိတာကိုမိမိတို့ဉာဏ်ကအတိဉာဏ်ကဝိပဿနာမဉာဏ်ဘုံဉာဏ်တွေမသုံးနိုင်တော့သမထကိုသုံးကြအစ်စ်မသုံးနိုင်လို့အတုသုံးတာရှိတယ်အခုတရားရိပ်တာတွေများသောအားဖြင့်အဲ့ဒါတွေ့ရအစ်စ်မသုံးနိုင်ကြဘူးအတုပဲသုံးအဲဆေးတရားသုံးရင်ချောင်းဆိုးရင်ကျဖြစ်တယ်လို့အတုသုံးတဲ့အခါမှာဘာတွေလိုက်လာတယ်လဲဆိုတော့မာနတွေဒေါသတွေလိုက်လာတတ်တယ်လောဘတွေလိုက်လာတတ်တယ်တမထအာယုံစိတ်ကိုငြိမ်သက်စွာထားတယ်ဖွဲ့လေဝင်လေရှုဖွဲ့လေဝင်လေမှာစိတ်ကရအယောင်ဆင်းနေပေါ့အလင်းနေပေါ့ကျေနပ်လောဘတွေဖြစ်ငါသူတို့တဲ့တာတဲ့မာနဖြစ်အဲသူတို့ကပြောရင်ငါလောက်အဆင်မရှိတဲ့သူပြောတာပဲဆိုဒေါသကလိုက်လာအဲ့ဒါဘာဖြစ်တာလဲဆိုတော့ချောင်းဆိုးရင်ကျဖြစ်တာအတုသုံးပြီးတော့ချောင်းဆိုးရင်ကျဖြစ်တာအစ်စ်ကတော့ဘာပြဿနာမှမရှိဘူးအဲ့ဒါသတိထားမယ်အချက်ပေါ့အစပိုင်းတော့ကတင်ပြခဲ့တယ်နှုံညရဲ့အပေါင်းရဲ့အနှုတ်ရဲ့တရားအထုတ်တရားအထုတ်တဲ့ကစိတ်ငြိမ်တယ်သမထကြောင့်စိတ်ငြိမ်နှုံညပဲရှိစိတ်ကအပေါင်းမဟုတ်သေးဘူးအဲ့ဒီမှာမှာဒီသမထအာယုံပြုတ်ပြီးတဏမာနဒိဋ္ဌိတွေပြန်ဖြစ်ရင်အနှုတ်ဘက်ကိုသွားရောအဲတဏမာနဒိဋ္ဌိလောဘဒေါသမောဟငြိမ်းရင်အပေါင်းဘက်ကိုသွားတယ်မိမိတို့အကျင့်တွေကောင်းတဲ့အကျင့်တွေတစ်ခုခုရှိကြလိမ့်တချို့ကောင်းတဲ့ထင်ပြီးတော့ကျင့်တယ်တတ်တတ်လွတ်စားတယ်ဆိုကြပါလို့တတ်တတ်လွတ်စားတာဘာမှမထူးပါဘူးငကိုလည်းဒါစားအခုလည်းဒါစားတတ်တတ်လွတ်စားတဲ့အတွက်သူများအသက်ကိုတတ်တာသူများဥစ္စာကိုခိုးတာအထူးရှောင်ကျင်တာမှမဟုတ်ပဲတုံညလို့ခေါ်တယ်
哎，都没得过，咱没口没味，所以喏，牛皮大皮。都没得过，没得没口味呢，骨头高木的个低价比老没所以啊，包皮的。那咱老啥的，骨头高木低价比老大妈没好呗。都没得过，大大，都没有啥个，都没得过，那个话没得不，大大老啥的来没得不。都没有啥没口不，大大老啥的来没口不，啊，土老话他妈没好呗。那他东家先没事。就这天呐。大所以都容易季节内边添加，阿勇的哥哥虽然说老远，爱好巴黎了，他们他路考的，他们他阿勇哈阿杜维西的，什么都难耶，阿杜嘛都呀，给阿罗爱他那边的包包布业绩的，明明都哈都呀啦包啦弄啦是啦，哥哥哥没人接啊，阿包家罗嘛什么嘛，阿弄做人的有阿没，都呀个罗第一代没，第二头巴比。这家的阿头的，那第二年都没拿乌，第六把呗，婆尼阿来第六呗，婆尼阿来第六呗。啊，你罗伊娃里面喏，这家头怎么他叫你罗伊娃？把亚达抱得来了没影？啊，第二年呢，土比罗没抱拿乌，啊，第二年呢，土比没抱拿耶，哎，他阿高努表了没呀？这家把都他们在天刚刚呢，在亚达西。天刚刚呢，啥都没好，亚达没报，亚达没报，他们啥都巴黎维西了，巴黎维嘛没事。他们啥在干嘛？亚达西来打瓜子耶，打黎维西打不？他们啥比巴亚达嘛没事无所谓，黎维没事。这亚阿头比着巴第二嘛没出来耶，黎维没事。他们啥比巴亚达嘛没报得了呗？巴亚达嘛没报耶？把高的来没记，把妈妈高母的，哎，他们没得，地也没钱嘛。哎，你罗去表格的，阿拉们那边是呢，不得比罗，有的包难的包的被表昂亏，有个单薄没起步，难是你留的，有个单薄细的要养天的呀的，那边没米米罗个罗有钱嘛呗，单薄他家，有个呗的大大呢。对面也有也穿草木脚，没米罗有个没有没有变家。不给路外的骗你来家的，阿拉马欧悠悠呢？都咪阿个和要家里的，都咪阿个拿着块炮兵那个板，都来小板。那都咪阿先阿哥哥说了，哥谁家来谁有包有路都变，阿里路的骗狗伢。给阿罗阿拉得理他。那这个哥，谢大爷包裹的，谢大爷留的，都罗哥都罗得钱家的，喏，别是糊涂的，追人外的不拉地难的，阿拉的都罗来都伢。安德烈是的，过生个都没在过衰少年的，过变的安德烈是的，过变的安德烈是的。我个苗一边学的，我的苗一边，地方也接待的，苦给个拉嘛，脸也那看嘛。哎啦，过阿变啥哩？过阿变了都是个都苗没事呀，都苗没事过衰少年，都苗没事呀，过是要啦，要啦咯，阿拉个要啦啦么不？都帮人家老板面的拉拉，老大面的拉拉，毛哈面的拉拉，什么的，刚别多来买的。你阿勇阿爸干么工地阿是啦，路里个龙胆木他家啦，早晨毛子诺爷他爸的，皮阿好呢你。那这个送起单呢，嘟嘟呗，那这个里头我送起多少钱？今年送你啊，万头家嘛。第那这个门路门前万头家嘛。哎，那是路线，哎，你送对哈，哪位到位？你哪里去了？来嘛，都得打嘛。可你就在外面没有嘛？阿勇阿爸干工地阿路口的，你是有啥的？哎，那里西路过个边沿，对面个面壁过是个外壁咯。你阿帮手阿呢？路过少年家的，喏，你阿帮手阿呢？路过少年家的，你是有在西的包裹，觉得我的第一年我多。要个皮肉使用时间多一点，不散布倒里面，是的不？喏，多比着，人家一谈那交牛巴肉多，挨他妈来路干里面，把文件拿文件，也是讲要木跟要，不老嘛你路搞你的，那种破人家要弄路门不停的，你等我一起的路干欧嘛手臂，挨他爸妈呗，挨着，不拿表的路，过夜生啊都没有睡过，睡少你的，挨他的里家的。喏，哪里送伢子了呗？哎，阿拉阿边么大路线耶？姑娘表的，安德烈说的是吧的？
အဲ့ဒါတွေသတိထားနောက်ပြီးတော့မိမိတို့ကလည်းပဲအဲ့ဒီအာယုန်တွေဟာတကယ်တန်ဖိုးရှိသလားဆိုတော့တန်ဖိုးမရှိဘူးဆိုတာသိပါတဲ့စိတ်ကသာတန်ဖိုးရှိတာဆိုပြီးအဲ့ဒါလည်းပဲမြင်အောင်ကြည့်ရတကယ်လို့မှဘုရားကဟောထားတယ်ခုနပြောတယ်အကုသိုလ်ကိုတိုးပွားစေတဲ့အာယုန်ရက်စေတဲ့အာယုန်ဖြတ်တဲ့အာယုန်ပြတ်တဲ့အာယုန်အတုအစစ်မသုံးနိုင်ရင်အတုသုံးနေကြအတုသုံးနေတာအစင်တန်းမရှိပါဘူးကွာအဲ့ဒီလိုအတုတွေဆိုတော့နောက်ဆုံးအာယုံ၅ပါးကာမဂုဏ်တရားမှာစိတ်တွေပျော်ပြီးတော့နေတဲ့ပုံစံတွေဟာဖျားပေးထားတဲ့ဥပမာတစ်ခုရှိနိဗ္ဗာန်ချမ်းသာကိုမမြင်ဘဲနဲ့เนาะနိဗ္ဗာန်ဆိုတဲ့ငြိမ်းချမ်းလွတ်မြောက်မှုအရသာကိုမမြင်ဘဲနဲ့ကာမဂုဏ်ဆိုတဲ့ပူလောင်လှုပ်ရှားမှုမှာစိတ်ဝင်စားနေတဲ့ပုံစံတွေဟာဘာပြောတာနဲ့အတူလဲဆိုတော့တင်းကြိုင်ကုန်းမှာသရောင်းစားတွေပြောတာနဲ့အတူတူပဲတဲ့ဆန္ဒလတွေပြောတာနဲ့အတူတယ်တဲ့တင်းကြိုင်ကုန်းသွားကြည့်เนาะရှိတယ်အဲဒီမှာသရောင်းစားတွေအတုပလေးလာရင်အတုပမှာထမင်းထုတ်ဟင်းထုတ်လေးတွေပါတာ ਉ အာအဲ့ဒါလေးတွေသူတို့အမြတ်တနိုးနဲ့ခုံခုံမင်မင်နဲ့เนาะလူသေးကောင်းကြီးနဲ့တွဲပါလာတဲ့ဟာလေးနိမ့်နိမ့်တက်တက်နဲ့စားကြပျော်ကြခြေတုံးကရှိတာပေါ့ခြေတုံးကဆိုရင်အခေါင်းလေးတွေတလားပြက်လေးတွေသူတို့ရတာကိုလူသေးကိုမြုပ်ခေါင်းနေသလားပြန်မမယူပဲအဲ့ဒါလေးတွေအိုးလေးတွေအိမ်လေးတွေနဲ့ထူထောင်ပြီးတော့နေကြတယ်အတုပတစ်ခုလာလေသူတို့ပျော်လေးပဲသူတို့ရတာအကောင်းလားဆိုတော့အစုတ်တွေနော်သက်ဆုပ်ယွန်းရှားစရာတွေအဲဘာဖြစ်လို့တို့တို့ဒီလိုပျော်နိုင်တယ်လဲဟိုးရှင်ပြင်းနန်းတော်ကြီးမှာရှင်ပြင်းဟာစီစဉ်ချမ်းသာနဲ့ကောင်းကောင်းနေရတယ်ဆိုတာတို့တို့မသိလို့မမြင်လို့တို့တို့ဘဝမှာဒီလိုအဆုပ်ပြတ်နဲ့ပျော်နိုင်တာတဲ့တကယ်ပဲများရှင်ပြင်းချမ်းသာမျိုးခံစားရမယ်ဆိုရင်ဒီပျော်တဲ့ဟာအလကားဒါကိုသိသွားလိမ့်မယ်တဲ့ဒီတူသာပဲဒီအာယုံ၅ပါးကာမဂုဏ်တရားမှာပျော်နေတဲ့သူတွေဟာအဲ့ဒါလိုအစုပ်ပြောအစုပ်ပဲ့နဲ့ပြောနေတာနဲ့အတူတူပဲတဲ့ဆက်ဆုပ်ယွန်ချစရာနဲ့ပြောတာနဲ့အတူတူပဲတဲ့နိဗ္ဗာန်ဆိုတဲ့ရှင်ပြည့်နန်းတော်ချမ်းသာမျိုးမမြင်ဘူးလို့ဒါဒီလိုပြောနိုင်ကြတာဆိုပြီးဘုရားကအဲ့ဒါလေးထောက်ပြတယ်။ကဲအဲ့တော့အဲ့ဒီပြောဟောမိမိတို့စွန့်နိုင်သလားဆိုတော့အဲ့ဒီမှာတန်ရောစဉ်တန်ရောစဉ်အားရှိအားမဲ့ဆိုတာနော်ဟိုခုဆင်းရဲနှုံချတဲ့ပုံကိုယ်တွေရှိကြနော်ဟိုနေစုံနေဖျားရက်တွေမှာဆင်းရဲနှုံကြတဲ့ပုံကိုယ်တွေဟာဟိုအိုးခွဲလေးတွေပကံစုပ်ကလေးတွေညစ်တီညစ်ပတ်လေးတွေအဲဒဏိမိုးထရန်ကမလုံးမကြုံနဲ့နေကြသားလေးတွေသမီးလေးတွေတွတ်လွတ်တွဲလောင်းနဲ့အဲသူတို့အဲ့လိုနေတာကိုသွားပြီးတော့ခေါ်ကြည့်ပါဘယ်လိုခေါ်မလဲဆိုတော့ကောင်းကောင်းမွန်မွန်နေရမယ်ကောင်းကောင်းမွန်မွန်စားရမယ်တို့တော့လည်းပဲအဲ့ဒီအစုပ်ပလုတ်တွေကိုတော့ပြစ်ထားခဲ့ရမယ်ယဟန်ဝကောင်းကောင်းမို့ကောင်းစားလိမ့်မယ်အဲ့လိုသွားပြီးခေါ်ကြည့်အဲ့ဒီပုံကိုယ်တွေမလိုက်နိုင်ပါဘူးတို့ရဲ့အစုပ်ပြက်ကလေးတွေကိုပဲတို့တွေ့ပြီးတော့ဖက်ပြီးတော့နေလိမ့်မယ်ယဟန်နေအေးချမ်းချမ်းနဲ့ကောင်းကောင်းမို့မို့နဲ့အရေးအဝါတော့အောင်နေမုံမုံမြတ်မြတ်လူများတွေလူသားကိုပုံမေးသုံးဆောင်ပြီးအဲ့လိုအခွင့်အရေးမျိုးနဲ့နေဖို့အတွက်သွားခေါ်ကြည့်တို့မလာနိုင်ဘူးဘာဖြစ်လို့လဲဆိုတော့နှံရောစဉ်တဲ့အဲ့ဒီအစုပ်ပြတ်ဟိုဘုဇုခိယနှာကြီးတွဲလောင်းလေးတွေနှံရောစဉ်ဖြစ်နေတာကိုခွေရောခွေရောဝက်ကောကြီးရောတတော်တော်နဲ့နေရတဲ့ဘဝစွန့်ပါလားလို့မေးကြည့်မစွန့်နိုင်ရဘူးခဲအဲ့တော့အဲ့ဒါဘုရားကအဲ့ဒါတွေစွန့်ဖို့ပြောပါတယ်နော်စွန့်ဖို့ဆိုတာကအကုန်စွန့်ခိုင်းတာဘုရားစွန့်ခိုင်းတဲ့ကိစ္စကတကယ်နားလေသဘောပေါက်ခဲ့ရင်ဘာမှမရှိတော့လောက်အောင်စွန့်ခိုင်းတာအဲ့လိုစွန့်မှုဆိုတာဘယ်ကနေစလဲကာမဂုဏ်အာယုန်နေဆိုတဲ့ပစ္စည်းဥစ္စာတွေစွန့်ပြီးတဲ့အခါမှာမိမိတို့ရဲ့ယုံနံဓာတ်တွေကိုစွန့်အဲယုံနံကနေဖြစ်ပေါ်လာတဲ့ရလတ်တွေစွန့်အဲ့ဒါတွေစွန့်ခိုင်းတယ်ဘုရားကဘုန်းကြီးယဟန်နေဝတ်တဲ့အခါမှာစည်းကမ်းချက်တွေတတ်မှတ်ပေးထားဒီကညတ်တမပေးထားလူတွေဘုန်းကြီးဝက်လာတယ်ဘုန်းကြီးဝက်လာရင်ဘုန်းကြီးပုံစံနေဆိုတာသူတို့ကိုစွန့်လော့ခိုင်းတာလူဝက်နဲ့သပင်နဲ့နေလို့ရတယ်ဘုန်းကြီးကတော့သပင်မရှိဘူးဘာစွန့်ခဲ့ရသပင်စွန့်ခဲ့ရအင်းကြီးတွေစွန့်ခဲ့ရရွှေတွေငွေတွေစွန့်ခဲ့ရအိုးအိမ်စွန့်ခဲ့ရယာရုအနာရှိလဲယာရုအနာစွန့်ခဲ့ရဘယ်ဘုန်းကြီးမှဘာယာရုအနာမှမရှိဘဲအဲ့ဒါဘုန်းကြီးဘဝရောက်လာပြီဆိုရင်ဟိုးတရောင်းသားပဲဖြစ်ဖြစ်ရှင်ဘီရင်ပဲဖြစ်ဖြစ်သူတို့ရှိတာအကုန်စွန့်ခဲ့စွန့်နိုင်တော့မှဘာဖြစ်သလဲဘုံကြီးဖြစ်တာတဲ့ဘုံကြီးနေကြည့်ဘုရားက
ူရဲ့လမ်းကြောင်းလျှောက်မဲ့ပုံကိုယ်တွေအကုန်စွန့်ခိုင်းတယ်။တပင်လည်းစွန့်ကွာအဝတ်စားတွေလည်းစွန့်ပုံစံလည်းအကုန်ပြောင်းခိုင်းတယ်အကုန်စွန့်ခိုင်းတာသူတို့ရဲ့အတတ်ပညာတွေရှိလဲဘုန်းကြီးဘုရားမှာဘာမှသုံးလို့မရတော့ယာရုဝါနာရှိလဲအဲ့ဒီအာယာရုဝါနာတွေစွန့်ခဲ့ပစ္စည်းဥစ္စာရှိလဲပစ္စည်းဥစ္စာစွန့်ခဲ့ဇနီးမယားသမီးသားရှိလဲစွန့်ခဲ့ဘုန်းကြီးဘုရားရောက်ရင်ဘာယူသွားလို့ရလဲဘာမှယူသွားလို့မရအဲ့ဒါစွန့်ခိုင်းတာတစ်ဖက်လက်ပုံစံနဲ့စွန့်ခိုင်းတာကြဲအဲ့တော့ယဟန်ဘုရားရောက်လာရင်အကုန်စွန့်ရအဲ့ယဟန်ဘုရားရောက်လာတော့လဲထပ်စွန့်ခိုင်းနေတယ်ဘာစွန့်လဲဆိုတော့အစွဲတွေပေါ့ကာမရာဂဆိုတဲ့ဒီလိုစိတ်ထဲဆွဲလန်းတာတွေအကုန်စွန့်ခိုင်းအစားတော့နေသွားလာတဲ့ပုံမှာအစွဲလမ်းမထားဘူးဆိုပြီးအဲတော့ဒီစွန့်နယ်ဆိုတဲ့ကိစ္စမှာအာယုံ၅ပါးကာမဂုဏ်တရားကိုစွန့်ယုံနေမှာကဘူးမိမိတို့အခုအာယုံတွေမှာကြည့်အာယုံတွေမှာကာမဂုဏ်အာယုံကိုစွန့်တော့မှသမထအာယုံရောက်လာတယ်သမထအာယုံစွန့်တော့မှဝိပဿနာအာယုံရောက်လာတယ်ဝိပဿနာအာယုံစွန့်တော့မှနိဗ္ဗာန်အာယုံရောက်လာတယ်နိဗ္ဗာန်အာယုံစွန့်တော့မှပရိနိဗ္ဗာန်ဆိုတဲ့အာယုံနောက်ဆုံးဖရာပရိနိဗ္ဗာန်စံဝင်သွားတယ်ဆိုတာကြည်သမျှအကုန်စွန့်ထားခဲ့ရတာတဲ့အဲ့ဒါစွန့်လွတ်မှုကိုဘယ်လောက်ထိအောင်မြတ်စွာဘုရားညွှန်ကြားသွားတယ်လဲဆိုရင်အဆုံးစွန်အထိပဲနောက်ဆုံးမိမိတို့စိတ်ဖြင့်သိရတဲ့နိဗ္ဗာန်အာယုံအစင်အမြင့်ဆုံးကိုတော့ဘာလုပ်ခဲ့ရလဲစွန့်ခဲ့ရတယ်တဲ့အဲ့ဒါဘုရားညွှန်ကြားသွားတဲ့လမ်းပဲအဲ့ဒါကိုမိမိတို့မြင်အောင်လိုက်နိုင်ရင်တော့မြင်လိုက်မယ်ပစ္စည်းဥစ္စာဆိုတဲ့အစင်းတန်အနံ့ရတာဆိုတဲ့အာယုံ၅ပါးကာမဂုဏ်တရားစွန့်နိုင်တော့မှသမထအာယုံစိတ်ကိုအာယုံတစ်ခုခုထဲမှာထားလို့ရသမထအာယုံစွန့်နိုင်တော့မှဖြစ်ပျက်ဆိုတဲ့ဝိပဿနာအာယုံအဲဖြစ်ပျက်ဆိုတဲ့ဝိပဿနာအာယုံစွန့်နိုင်တော့မှအငိမ့်တအေးဒဆိုတဲ့နိဗ္ဗာန်အာယုံနိဗ္ဗာန်အာယုံကိုစွန့်ပြီးတော့ရုပ်တဏ္ဍာန်တွေချုပ်ငြိမ်ရုပ်သိမ်းသွားတော့မှပရိနိဗ္ဗာန်ဆိုတဲ့ဓာတ်တော်ရဲရောက်သွားမှာပြိနိဗ္ဗာန်ဓာတ်တော်ရဲရောက်ရင်တော့အကုန်လုံးစွန့်ပြီးသွားပြီတဲ့။အဲဒီတော့နောက်ဆုံးအနေနဲ့မိမိတို့အလုပ်စဉ်မှာဒီအာရမဏနဲ့ပတ်သက်လို့အာယုံနဲ့ဟေတုနဲ့တွဲပေးရမယ်တဲ့။မတွဲလို့မရ။အာယုံနဲ့ဟေတုနဲ့တွဲတဲ့အခါမှာဒီအာယုံကိုသိပြီဆိုလို့ရှိရင်เนาะအာယုန်နေအစင်းတန်နှံ့ရတာဒီအာယုန်နေကိုအာယုန်မှန်သိပြီပုဂ္ဂိုလ်တ attva ဖယ်ထားပြီးတော့ယုံ nant ကွဲပြီဆိုရင်အဲ့ဒါညာတပရိညာခေါ်တယ်ညာတပရိညာမိမိတို့သိလာပြီဟုတ်တိုင်းမှန်ရာသိအဲ့ဒီအာယုန်နေဟာဖြစ်တာနဲ့ပြက်တာပဲရှိတယ်မနေ့ကပြောခဲ့သလိုအသေးပဲရှိတယ်ဘာမှရှိတာမဟုတ်ဘူးဘာအာယုံလာလာကြားပြီးပြောက်သေးမြင်ပြီးပြောက်သေးနံပြီးပြောက်သေးထိပြီးပြောက်သေးအဲ့ဒီအသေးအာယုံဝဲရှိတယ်ဆိုရင်တိတယ်ဆိုရင်တိရဏပရိညာတဲ့ပရိညာအဖြစ်ဒုတိယဆင့်တက်လာကဲအဲ့ဒါဆိုလို့ရှိရင်အာရမဏကိုမိမိတို့ညာတနဲ့တိရဏညက်အသုံးပြုလိုက်တဲ့အခါပဟာဏဆိုဘာကိုများပယ်မိမလဲဟေတုလို့ခေါ်တဲ့တဏ္ဍမာနဒိဋ္ဌိတွေကိုမိမိတို့ပယ်တော့မယ်။အဲ့ဒီလောဘမဖြစ်ဖို့မာနမဖြစ်ဖို့အယူမမဖြစ်ဖို့အတွက်မလုပ်ရလဲ။အာယုံကိုဖြစ်ပြည့်ရှုရတယ်။အာယုံကိုအာယုံမှန်သိရင်ညာတ။အဲအာယုံဒီယုတ်တဲ့နံနေသိရင်ညာတဆိုတဲ့အဆင့်ကိုရောက်လာပြီ။အဲ့ဒီယုတ်နံတွေဟာမရှိတော့တဲ့အခြေအနေဖြစ်ပြည့်အိဋ္ဌအသေးအဲ့ဒါကိုမြင်ရင်ဒီရဏအဲ့ဒီအသေးမြင်ရင်ဘာစွန့်တော်မလဲဘာစွန့်တော်မလဲဆိုရင်တဏ္ဍမာနဒိဋ္ဌိကိုစွန့်တော်မယ်ပါဠိလိုပဟာနဘုရားကအားလုံးကိုစွန့်ဖို့ပြောခဲ့တယ်အဓိကအဖြစ်တော့အကုသိုလ်တွေကိုပထမဦးဆုံးစွန့်နိုင်ဖို့အကုသိုလ်ထဲမှာခေါင်းချုပ်ကလည်းတဏ္ဍမာနဒိဋ္ဌိလို့ခေါ်တယ်ဒိဋ္ဌိဆိုတဲ့အယူမှားတဏ္ဍဆိုတဲ့အလိုလောဘဒိဋ္ဌိဆိုတဲ့ထောင်လွှားမှုမြင်မှမှုအဲ့ဒါကိုစွန့်နိုင်ဖို့အတွက်ဘာဟာနာဖြစ်ဖို့အတွက်တိရဏဆိုတဲ့ဖြစ်ပြက်အနေအဆအသေးတွေကိုမြင်အောင်ကြည့်ဘယ်မှာကြည့်ရမှာလဲညာတဆိုတဲ့သိမှုသဘောတရားရယုတ်နံအာယုအဲ့ဒါတွေမှာသိပြီးတော့မြင်အောင်ကြည့်
အဲ့ဒါဆိုလို့ရှိရင်ဟိုးစားတော့ကပြောခဲ့တဲ့ဇကားလေးနဲ့ပြန်ပြီးတော့ချုပ်မိသွားလိမ့်မယ်မြင်အောင်ကြည့်ပြီးတော့လွတ်အောင်ကျင့်ဆိုတာအဲ့ဒါပဲတဲ့မြင်အောင်ကြည့်ရမှာကယုတ်နံသူ့သဘောနဲ့သူအဲ့ဒီသဘာဝမှာကျင့်တဲ့အခါလွတ်ဖို့အတွက်ကျင့်တဲ့အခါဘာမြင်တော့မှလွတ်မှာလဲအသေးမြင်တော့မှလွတ်မှာရှင်နေတယ်ခိုင်နေတယ်မြဲနေတယ်ထင်ရင်ပဲလွတ်မလဲအဲ့ဒါတွေညှိတွယ်နေလိမ့်မယ်အသေးပဲမရှိတော့ဘူးဆိုတာသိရင်အဲ့ဒီကနေလွတ်တော်မယ်အဲလွတ်တာဘာလွတ်သွားလဲတဏမာနဒိဋ္ဌိလောဘဒေါသမောဟအမြစ်ကနေမိမိတို့လွတ်သွားမယ်အဲလွတ်သွားလို့ရှိရင်ဘာဟာနပြိညာဆိုပြီးတော့အဲ့ဒီလိုလေးပိုင်းပြတယ်ဒါဒီတော့မိမိတို့ဘာသုံးမလဲဆိုတာအာယုန်တွေမှာအသုံးပြုဖို့အာယုန်နေဒီသူဆွဲကိုဆွဲဒီနေရာကနေလွတ်ဖို့အတွက်ဘလို့ယုံမလဲကိုအာယုန်ဘလို့ပြင်သူအာယုန်ကိုဘလို့ရှောင်မလဲဆိုတာဒါလည်းပဲအဲတတ်နိုင်သမျှတော့ပြောခဲ့ပါပြီအခုပြောခဲ့တဲ့ဥပမာတွေထဲမှာလည်းမိမိတို့ရဲ့အာယုန်တွေဟာသူများကိုဆွဲဆောင်နေတာမလို့အန္တရာယ်အလွန်ရှိတဲ့အကြောင်းလည်းသိခဲ့ရပြီဒီအာယုန်တွေရဲ့တန်ဖိုးမရှိပုံလည်းပဲနားလည်ခဲ့ပြီလွတ်ဖို့အတွက်လည်းပဲဘလို့ပြုရမယ်ဆိုတာပြန်ပြီးတော့လေ့လာသုံးသပ်ကြည့်ပါအဲ့တော့အာရမဏဟေတုနဲ့ပတ်သက်ပြီးဒါဘယ်လောက်ဆိုရင်စည်ရင်ချုပ်လို့ရပြီတကယ်လို့ပြောမယ်ဆိုရင်တော့အဲ့ဒီအာရမဏဟာကဘာနဲ့ချီပြီးကျယ်ဝန်းတဲ့ပုဂ္ဂိုလ်တ attva တွေအားလုံးနဲ့အမြဲကျယ်ဝန်းတဲ့အတွက်ကြောင့်ဖျားဟောထားတဲ့အထဲမှာအချက်လက်တွေထုတ်ပြောရင်အများကြီးရှိပါသေးတယ်ဒါပေမဲ့လူရင်းကယုတ်နံခွဲဖို့နဲ့ယုတ်တရားတွေကိုတန်ဖိုးမထားဖို့ဆိုတာမြင်လာတဲ့အခါမှာအပင်ကိုကြည့်ပြီးတော့အသီးကိုကြည့်ပြီးတော့အပင်ကိုသိသလိုအသီးကိုကြည့်ပြီးတော့အရသာကိုသိသလိုရုပ်ကိုကြည့်ပြီးတော့စိတ်ကိုသိအောင်ကြိုးစားအဲ့ဒါဆိုရင်မိမိတို့ကောင်းတာကိုရွေးပြီးတော့မကောင်းတာကိုရှောင်တတ်လိမ့်မယ်အဲဒီနေ့တော့အချိန်ကဘယ်လောက်ဆိုတော်တော်လေးရောက်သွားပါပြီဒါကြောင့်ဗုဒ္ဓသာသနာစီအန်ဒိတ်တု၃ချိန်ဖြင့်အဆုံးသတ်ကြရအောင်ဗုဒ္ဓသာသနာစီရန်ဒိတ်တုဗုဒ္ဓသာသနာတိရံဒိဋ္ဌတုဗုဒ္ဓသာသနာစိရံဒိဋ္ဌတုသာဓုသာဓုသာ